ပရိသတ်တွေမင်္ဂလာပါဗျာ။ဇာလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလို့လာပြီဖြစ်ပါတယ်။အခုတစ်ခါတင်ဆက်ပေးမယ့်ဇာလံလေးကိုလည်းခံစားနားဆင်ပေးကြပါအောင်ခင်ဗျာ။ကျွန်တော်ကတော့ပုံမှန်တင်ဆက်သူမျိုးပြဟာကိုဖြစ်ပါတယ်ခင်ဗျာ။အမေသမီးကြောက်တယ်။သမီးကြောက်တယ်။ဒေါ်မေမြကအနာကိုကြောက်ရွံ့စွာနဲ့ကတ်လာခဲ့တဲ့သမီးကိုဆွဲဖက်ထားလိုက်ပါလေ။တကယ်တော့သူမကိုယ်တိုင်ကလည်းကြောက်လန့်နေပါလေ။ကိုစိန်ခန့်ကလေးတွေကိုလန့်အောင်မလုပ်ပါနဲ့ရှင်။တုံးလို့ဆောင်နဲ့ပြောမင်းပြောရပြောလိုက်မိတဲ့ဒေါ်မေမြရဲ့စကားကြောင့်လား။ဘာကြောင့်လဲတော့မသိပါ။အခန်းတွင်ကခြေတံတွေတော့ကလောက်တံတွေဝင်းဆက်ကူတွေကိုရည်တွက်နေတဲ့ပုံစံမျိုးအတန်တစ်ချက်ချက်တွေကလည်းနှိမ့်သက်သွားခဲ့ပါလေ။အမေငွေကမယူလို့မရဘူးလားရင်အမေဖြစ်သူကိုမောကြီးကထိတ်လန့်ဟန်နဲ့မေးနေတဲ့အဖြူပြန်းစကြောင်းနေရွယ်သမီးငယ်လေးကိုဒေါ်မေမြငုံကြည့်လိုက်ပါလေ။သူမလက်ထဲကတူနဲ့ဆောက်ကိုပါတက်လက်စီချိကတက်ပြီးနီးတစ်လုံးကိုဟင်းငနဲ့ချလိုက်မိပါလေ။ငွေကလိုအောင်မှာသမီးရဲ့သမီးဖေမတော်ခင်ကပေးခဲ့သေးတဲ့ဆိုပေမဲ့မလောက်ဘူး။အဲ့ဒါကြောင့်ကိုစိန်ခန့်ရဲ့ရှင်ကဒီအတွက်နဲ့များကြိုပေးခဲ့တာလား။ဒေါ်မေမြတွေးရင်နဲ့မြေကြီးများလဲလာခဲ့ပါတယ်။သမီးကတပြင်းတစ်ချက်ချလိုက်ပါတယ်။ဒါဆိုလဲလောက်ရမှာပေါ့လေ။ဒေါ်မေမြကသမီးကိုကြည့်ရင်းနဲ့အားသွင်းတယ်လို့လေကိုတဝရှူလိုက်ပါတယ်။ပြီးနောက်မှာတော့တူနဲ့ဆောက်ကိုတင်းတင်းဆုပ်ကိုင်လို့အခန်းတကားစီကိုတဖြည်းဖြည်းချင်းကပ်လိုက်ပါတယ်။အမလေးထိုးစင်ပိတ်ထားတဲ့တကားစီကနေတစုံတစ်ခုကိုဆောင်ပေးလိုက်တဲ့အတန်းများ။တောက်ကလောက်တွေကိုပြင်းပြင်းထန်ထန်လှောက်ခါလိုက်တယ်လို့အတန်းများခြေကံတန်များကိုသတ်လိုက်ကြားလိုက်ရလို့တာမီနီရောင်နေရာမှာပင်ထိတ်တလန့်အောမိရင်းနဲ့အတောင်သားရလိုက်မိကြပါလိမ့်။နှစ်ယောက်သောဖုကက်ဖတ်တယ်လေးရဲ့တုံရင်နေကြပါလိမ့်။မဖြစ်ဘူးထင်တဲ့အမေ။အင်း။သမီးဖြစ်သူကိုတော်မင်းမြခေါင်းညိပြရင်တာမီနီရောင်ကမန်ကရန်နောက်ပြန်ဆုတ်လာပါလိမ့်။အဲဒီကမှာအတန်တွေကတင်းကနေရက်တန်သွားခဲ့ပါလိမ့်။ပြန်ဆင်းကြပါစို့အမေရဲ့။ဟိုဖွင့်မှာဖြစ်ရင်လဲဦးလေးတို့ယောက်ျားတွေကိုပဲခေါ်ဖွင့်ခိုင်းအမလေးတာမင်းရောက်ဒီကားကနေပြေးဆင်းလာခဲ့မိကြပါလေဟာဟာမေမြဘာဖြစ်တာလဲဟာကနေပြင်းထိုးထားတဲ့အိမ်ရှိခွက်လာမှရှိတဲ့ခုံများစီကနေဦးလေးထွန်းတဲ့လူတို့ချို့ကဝိုင်းဝန်းမေမြရင်နဲ့အိမ်ထဲကိုပြေးဝင်လာကြပါလေဟဲ့လက်ထဲမှာလဲတူးနဲ့စောင့်နေဘာလုပ်နေတာတို့အဲဟိုအခန်းအဲမဟုတ်ဘူးအကိုတော်မေမြတရားရောင်ရောင်မမနဲ့ပြောမိမလို့ဖြစ်ပြီးမှတန်းလန့်ရလိုက်ရပါလေတာမီနီရောတယောက်မျက်နှာတယောက်ကြည့်လိုက်ပါတယ်။ဟင်?မေမြ၊ဘာဖြစ်တာလဲ?ဘာလုပ်နေတာလဲဆို။အဲမဟုတ်ဘူးကိုထွန်း။ဟိုတစ်တာတော့ပိတ်မိနေလို့ဖွင့်နေတာပါ။အော်။ဖွင့်လို့ရပါလား?ငါဖွင့်ပေးမယ်လေ။ဟိုဟင်းမဖွင့်အဲမလို့တော့ပါဘူး။ဖွင့်လို့ရတော့ပါပြီကိုထွန်း။မူးပြက်နေတဲ့တာမီနီရောကိုအကိုထွန်းကမျက်မှောင်ကြီးတုံကစုံစမ်းနေပါလေ။တော်မေမြကသူ့အကိုကိုမချီတော့ပြက်ကတစ်ချက်ပြုံးပြလိုက်ပါတယ်။ရပြီ။ဖွင့်လို့ရသွားပြီ။ဟိုလှုပ်ဆက်ချီတာလှုပ်ရပါ။ရပါပြီ။ပြောမိပြောရအစိမ်ရောမတိုက်ပြောလိုက်ပါတယ်။ညီမဖြစ်သူကိုစူးစူးကြီးကြည့်နေတဲ့အကိုထုံးကပကုံးတစ်ချက်တွန့်လိုက်ပြီးကြံလုံပြောင်းနေတူအိမ်ထဲကပြထွက်သွားကြပါတယ်။ဘလို့လုံးမလဲအမေ။ဒေါ်မေမြခေါင်းကုပ်လိုက်ပါတယ်။အမေရဲ့ရွှေတဲ့တချို့ပဲချောင်းသုံးလိုက်တော့မယ်။ဖွင့်ဖို့မပြောနဲ့။ကဲလို့တော့မရတဲ့ဟာဘလို့လုပ်မလဲသူများကိုခေါ်ဖွင့်ခိုင်းမှကျန်တော့လေတမိတွေ့တဲ့အတိုင်းပဲအဒီကသမီးကပါဒုတိယခေါင်းကုပ်သူဖြစ်သွားခဲ့ပါလိခတ်တာပဲသူများကိုလည်းဖွင့်မပြောရနဲ့သမီးရဲ့အဖေကအဲ့ဒီလိုငွေတွေအိမ်မှာထားတာကိုမိသားစုကလွယ်ပြီးဘယ်သူမှမပြောရဘူးဆိုတော့စီကံကြီးကိုတင်းတင်းကိုထုတ်ထားခဲ့တာတော့ကလည်းသူတက်လက်ကိုင်းဆိုတော့ဘယ်မှာထားခဲ့လို့ထားခဲ့မှန်းလည်းမသိဘူးရှာလည်းမတွေ့နဲ့အိမ်သားတွေတော့ပြတ်ဝင်မယ်ဆိုရင်တော့တွေ့တယ်မဟုတ်လားသူများမှပြောပြီးတော့ခေါ်ဖွင့်ခိုင်းမယ်ဆိုရင်တော့ပြီးပါလေရောနောက်ကိစ္စတွေပြီးတော့ရောဘယ်လိုလုပ်ကြမလဲအမေတင်ငွေတွေကတတလုံးမယူလို့မှမရတာဒေါ်မေမြစိတ်ရှုပ်စွာကောင်းရမ်းလိုက်ပါတယ်တောကတွေထဲမှာမျက်ရည်များဝဲလာပါတယ်သူမကိုမော်ကြီးကအဖြေကိုစောင့်နေတဲ့သမီးဖြစ်သူရဲ့ခေါင်းလေးကိုပုတ်ဆက်ပေးလိုက်ပြီးအချိန်ဆောင်အောင်ပါပေါ့သမီးရေအချိန်ဆောင်ကြည့်ရမှာပေါ့ဘာလဲညီတို့ပစံပေးနေရမှာစိုးလို့လား
မပေးရပါဘူးတော့ငါစီရင်နဲ့ငါသွားမှာပါငါစီရင်နဲ့ငါသွားမှာပါငါစီရင်နဲ့ငါသွားမှာပါအမေဆူထွေးတယောက်ရင်ထဲကနေအမေကိုအချက်ကြီးအော်ခေါ်နေမိပါတယ်အမေစီရင်နဲ့အမေသွားတာပေါ့လေဟုတ်လားအဲ့ဒီစကားကနမိတ်ဆိုတာသမီးသမီးဘာဖြစ်လို့မသိရတာလဲမသိကြရတာလဲဒီလိုမှန်းသည်အမေစီစိုးခံပြီးသမီးစွတ်တားခဲ့မှာဆူထွေးတယောက်မျက်နှာကိုမှောက်ကတနေ့တနေ့ငိုလိုက်မိပြန်ပါတယ်ဆုအိပ်ပါကွာစိတ်ကိုလည်းဖြည့်ပါဦးတော့ကြာဆုလဲသွားလိမ့်မယ်ဖြစ်ပြီးမှတော့ဘလို့အကောင်းဆုံးလုပ်နိုင်မလဲဆိုတာကိုပဲစဉ်းစားရအောင်ပါငိုနေလို့ပြီးသွားတာမှမဟုတ်တာနော်ဆုခင်မဖြစ်သူကိုဒေသာကဆုရဲ့ပခုံးကိုအသာဖက်ကချောက်ပါတယ်ဆုထွေးအတင်းပြီးတော့ကောင်းမွန်လိုက်ပါတယ်တို့တိုင်အောင်နေအိမ်များကသူမရဲ့ပါဖို့ကိုစိတ်ချလာနေစေဖြစ်ပါတယ်ဆုပြောတယ်ဆုပြောပါတယ်မတော်ပါနဲ့ဆိုတားမရဘူးအမေကစွအဲ့ဒီလိုစွတီရလို့လို့ဖြစ်ရတာအမေရဲ့စွထွေးတရဝမ်မတနေငုံနေစဲမှာမလန့်မကန့်မှာရှိတဲ့ဇပွဲပေါ်ကစွထွေးရဲ့စရင်ဆာရွက်တွေကဖြောက်ခနဲ့လွန့်ကျလာပါတယ်လေးမတိုင်ဖက်လွန့်လာတဲ့ဆာရွက်တွေကိုစွထွေးတရမျက်ရည်မှာကြားကနေငေးမောချိနေမိပါတယ်ကိုဒေသာကစွထွေးကိုတစ်ချက်ချီကထားလိုက်ပြီးဆာရွက်များကိုလက်ခံနေပါတယ်ထိုစဉ်နားတဲ့ကိုတကားဖွင့်တဲ့တကြီကြီးကြားလိုက်ရလို့စူတေချာကနေလေကနေရန်ခက်ဆေးဗီဒိုလေးကိုလန့်ကြည့်လိုက်မိပါလေဗီဒိုကပိတ်ရသားရှိနေပါလေအဲ့ဒီဆေးဗီဒိုလေးရဲ့တကားပတ်တာမှာချက်နေလို့အဖွင့်ပိတ်မှာအဲ့ဒီလိုပဲတကြီကြီးအတန်ကြီးတက်ပါလေအခုတော့ဘသူမှလည်းမဖွင့်ပါပဲစူထွေးအမေကိုကွက်ကနေမြင်အောင်လိုက်မိပါလေတန်ကန်နာယူကိုအပတ်တစ်ပတ်လန့်ချပါလေအချိန်က9နာရီခွဲပါဒီအချိန်ကအမေညသာစားပြီးလို့အဲ့ဒီဆေးဗီဒိုကိုဖွင့်ကအားသေးယူတတ်တဲ့အချိန်မှာကိုဒေသာကြီးအခုအိမ်ရှိစီကခေါ်တန်းကြကိုဒေသာဆာရွက်တွေကိုကောက်ကသဘောဘကိုပြန်တင်နေရကနေစုထွေးကိုလမ်းကြည့်ပါလေပြီးနာမှာတော့အဲကန်းတွေကနေထွက်သွားပါလေအခုဖိတ်စာတွေရလာခဲ့ပြီကျွန်တော်တို့မနေ့ဖြန်မဲ့လိုက်ဝေလိုက်တော့မယ်အေးအေးစောစောဝေထားတော့လေလော်တခုပြီးတာပါပဲကွာခင်မန်တဲ့တို့စကားတကွနားထောင်ရင်းနဲ့စုထွေးထားရလိုက်ပါလေငိုနေလို့မပြီးသေးဘူးလေလောက်စားတွေကရှိပါသေးတယ်စုထွေးတရငိုထားတဲ့မျက်နှာကိုသိရင်ရေချိုးကမ်းမစီကိုလျှောက်လာပါလိမ့်ထိုးစင်တစ်ချက်ချက်နဲ့သူမနာကလိုက်ပါလာတဲ့ခြေတန်းသူမလက်ကြည့်လိုက်ပါလေဘသူမှမရှိပါဖြစ်စာနေကြတဲ့ကစုထွေးသွားရဒီခြေတန်းနေကြားနေရပါလေအမေစုထွေးတရမျက်ရည်မှလည်လာခဲ့ရပြန်ပါလိမ့်အမေစုထွေးစီမှာရှိနေတာကိုစုထွေးသိပါလေအမေရဲ့အတူပါအတွက်လာကူသူများကဒေါခွန်ဝိုင်းကိုအင်းရှိဝရဏာမှာရက်နေတာတွေ့တယ်တော်လေးဝိုင်းကိုခြံထဲမှာဖြက်ကနေလျှောက်သွားတာတွေ့တယ်။ဟိုမှာမြင်တယ်ဒီမှာကြားတယ်စသဖြင့်ထိတ်တလန့်လာပြောကြပါလေ။စုထွေးကြားတိုင်းမှာချုံမွေးချငွေရပါလေ။ကြောက်စိတ်ထဲအမေကိုတနာချင်းကြီးစွာဖြစ်ရပါလေ။အလုံးကိုအဆွဲကြီးလွန်တဲ့အမေ၊တမီးဖြစ်သူကိုချစ်လွန်လာတဲ့အမေ၊စုထွေးကိုယ်တိုင်အမေကိုရူရဲရဲတွေ့မိတယ်လို့ပကြခဏကြုံရပါလေ။စုထွေးသာမကသူ့မရဲ့အကိုကိုလေးကလည်းတွေ့ပါလေ။မောင်နှမနဲ့ရောချိတ်ခွဲစွာခွင့်ကြရပါလေ။မနေ့ကအမေအသေးဝါချတော့ငုံနေတဲ့စူရီတို့မောင်နှမနားမှာအမေတုံးနေကြအမေရဲ့အကြိုက်ဆုံးကိုရာပေါန်နာနဲ့ကထောင်ထောင်ရနေခဲ့ပါတယ်နောက်ဆုံးစူရီရှိရနေရာတိုင်းမှာအမေရဲ့ခြေတံဖြစ်စေပေါန်နာနဲ့ဖြစ်စေအမြဲကြားနေရပါတော့တယ်နောက်နေ့ရတော့ဆိုရင်အမေရက်လေတော့မယ်ဒါဆိုရင်တမီးဆိုရင်အခြေကြီးလာတဲ့အမေတမီးဘလို့နေရပါမလဲဘဝကလည်းချပြီးအမေရဲ့အမေနေလို့မရတော့ဘူးဒီအဆွဲစိတ်တွေကိုတော့ငါစီဆိုပြီးယူမတော့ပါနဲ့ယူမတော့ပါနဲ့အမေရေစူထွေးရေဝက်ကိုပြစ်ချပြီးချက်ကြီးတငယ်ငုံနေမိပြန်ပါလေဒီရွှေပြည်သားမှာကိုစိန်ခန့်ရဲ့ပွဲရုံကအကြီးဆုံးဖြစ်ပါလေကိုစိန်ခန့်ရဲ့မိဘများလက်ထက်ကပင်ဆန်စီငရုတ်ချက်တုံပြူချက်တုံနေပဲမျိုးစုံတို့ကိုငွေပွားပွဲရုံအမည်နဲ့တလီလက်ကရောင်းဝယ်ဖောက်ကားလာခဲ့ပါလေမိဘများကွယ်လွန်သွားကြပြီးတဲ့နောက်ပိုင်းတာကြီးကိုစိန်ခန့်ကပွဲရုံကိုဆက်ပြီးလဲပတ်ခဲ့ပါလေကိုစင်ခန့်ရဲ့အောက်မှာညီမလက်ခင်ပြုံးကြီးနဲ့အငယ်ဆုံးညီမတွေတည်တည်လို့ရှိတော့လေမိမသားများဖြစ်လို့အကိုကြီးကိုစင်ခန့်ကသာပွဲရုံကိုဦးစီးစီမံခဲ့ပါတယ်။ကိုစင်ခန့်ကတာကြီးဖြစ်တဲ့အလျောက်ကျောင်းတစ်ဖက်နဲ့မိဘများရဲ့ပွဲရုံလုပ်ငန်းကိုအာရင်အားသလိုဝင်ရောက်ကူညီခဲ့ရပါတယ်။ပွဲရုံလုပ်ငန်းနဲ့ပတ်သက်လို့ဖခင်ရဲ့တင်ပြမှုအပြင်ကိုတိုင်ကိုကျလက်တွေပါဝင်ပြီးတော့လုပ်ခဲ့ရသူဖြစ်တာကြောင့်အရာရာကိုကြံ့ကျင်နားလည်ခဲ့ပါတယ်။ပြောရရင်တော့ဖခင်ဥပဒေထက်ပင်ပို့ပြီးတော့လုပ်ကိုလက်မြင်ပါတယ်။အမြင့်ကျဲပါတယ်
ကိုစင်းနှုံအတိုက်ချရိတ်ကိုခံမှန်းချုံမြင်တတ်ပါတယ်ကိုစင်းခန့်ရဲ့အကြံပေးမှုနဲ့ဖခင်ဝယ်ယူလိုက်တဲ့ကုံမှာမကြခင်မှာတားဖြစ်သူရဲ့ခံမှန်းချက်တိုင်းတက်စီကောင်းကောင်းရကညစာမျက်စုံခဲ့ရသည်မှလည်းမကြခဏရှိခဲ့ပါတယ်အဲဒါကြောင့်ဖခင်ဥပဒေကတားကြီးကိုအားကိုပါတယ်ဒါကြောင့်အမျက်ပေါ်ရခဲ့ခြင်းအတွက်ကိုစင်းခန့်ကိုအမျက်ငွေတွေကတချို့တော်ဝက်ကိုစုအနေနဲ့ဘန်မှာအပ်ပေးခဲ့ပါတယ်အဲဒီလိုနဲ့ကိုပိုင်ငွေလေးများတစားတစားတိုးပေါ်လာတဲ့အခါကိုစင်ခန့်မှာကျောင်းပညာရေးကိုစိတ်ဝင်စားတော့ပါ။စီဝါရီလောက်ရန်သာအာထန်လာခဲ့ပါလေ။နောက်ဆုံး၁၀နှစ်တခါကြာတာနဲ့ထပ်မဖြေတော့ပဲပညာရေးကိုရက်ခါပွဲရုံလုပ်ငန်းတွေကိုခြေစုံပြုဝင်ခဲ့ပါတော့တယ်။ကိုစင်ခန့်ရဲ့မိဘနှစ်ပါးအသက်အရွယ်ကြီးထင်လာပြီးအတီးတီးမျက်ခွေပြူသွားချိန်မှာလေကိုစင်ခန့်ကအိမ်အောင်ကျတားနဲ့သမီးနှစ်ဦးပွားစီပြီးတော့အသက်50နီးနေပြီဖြစ်တယ်လို့ဝေဘွားပွဲရုံမှာလည်းအဲ့ဒီမျိုးမှာအကြီးဆုံးပွဲရုံဖြစ်နေပါတော့တယ်။ညီမအပြိုကြီးခင်ပြောင်းရီနဲ့အကျိုးကြီးဖြစ်လာတဲ့တော့ညီမထွေးတီတီတို့မှအကိုဖြစ်သူနဲ့သာတူတူမတွေကိုထိန်းချောင်းရင်းနဲ့အေးချမ်းစွာနေဆိုင်ကြပါတယ်။ကိုစိန်ခန့်ရဲ့ဖခင်ဥပဒေမှာလူရိုးလူဖြောင်းဖြစ်ပါတယ်။အချင်းအတွဲရောင်းဝယ်မှန်ကန်ပါတယ်။စကားတီးပါတယ်။တူတူပါကိုကြော်ချင်းဖြတ်ချင်းမျိုးမလုပ်ပါ။အဲဒါကြောင့်ငွေပွားဖွဲ့ရုံမှာနာမည်တစ်လုံးနဲ့တိတ်ခါရှိရှိခန့်တယ်ခဲ့ပါတယ်။ကိုစိန်ခန့်ခက်မှာတော့ဖွဲ့ရုံကဖခင်တော်ကထပ်ပြီးပို့ပြီးတော့အောင်မြင်ကြီးထွားလာခဲ့ပါတယ်။သူတို့ကိုစိန်ခန့်ကဖခင်လိုလူရိုးလူအေးမဟုတ်ပါလူသွက်လက်သက်ဖြစ်ပါတယ်ဘယ်သူကမဆိုဖျက်လို့ရရင်ဖျက်တယ်ကြော်လို့ရရင်ကြော်တယ်ငှက်ချင်ရင်မရှိပါစိတ်မထားပါရောင်းဝယ်ရမှလည်းကိုအသာစီးရမှခြေနဲ့ပါတယ်မကင်းရမကင်းကြောင့်လူဖြစ်ရင်တော့ဈေးနေဝယ်တယ်သူကရောင်းရင်လည်းသူများတဲ့ဈေးပို့ပြီးတင်ရောက်ပါတယ်တစ်ဖက်လူမှသူ့ထံကနေငွေကြီးဒါမှမဟုတ်တစုံတရာကူညီယူဖို့သူဖြစ်လို့မငင်းတာမငင်းနိုင်ပါကိုစိန်ခန့်ပြောတဲ့အတိုင်းအော်ဒီအောင်တဲ့ဝင်ပြီးရပါလေကိုစိန်ခန့်ကလုပ်ငန်းလဲကျွမ်းငွေအားလဲတောင့်အဆက်အသွယ်လဲများလို့သူနဲ့ရှင်ပြီးတော့လှန်နိုင်မဲ့သူမရှိပါအဲဒါကြောင့်ကိုစိန်ခန့်ရဲ့ငါတလုံးမန်တက်မှုကကြီးထွားတဲ့ကြီးထွားလာခဲ့ပါတယ်တဏမန်နဲ့လူတိုင်းကိုသူ့အောက်ကလူလို့ဆက်ဆံတတ်ပါတယ်လုပ်ငန်းပညာမန်နဲ့လုပ်ဖို့ကံမန်နဲ့ငွေသားတွေကိုအပေါ်စီးဆရာကြီးလုပ်ပါတယ်တစိမ့်ကိုမဆိုထားနဲ့မိသားစုပေါ်မှာပင်မမမမန်ငါစကားသာအတီးဆိုပြီးလုပ်တတ်ပါလေ။သူ့လောက်တက်သူတော်သူမရှိဘူးလို့ထင်ပါတယ်။သူပြောတိုင်းပြီးစီရတယ်။မိသားစုမှာသူချတဲ့ဘောင်တွင်းမှာသာနေခွင့်ရှိပါတယ်။ကိုစိန်ခန့်ကငွေကိုမမောတယ်။သူ့လက်ထက်မှာသူရှာဖွေရရှိသမျှကိုဘာမှမအပ်ပါ။ငွေစုရွှေစုစိန်စုပါလေ။ငွေကန်းသီးသန့်ထားကငွေများရွှေများစိန်များကိုတိတ္တကြီးများနဲ့အခန်းထဲမှာတော့ထပ်တဲ့ခက်ကထပ်ထားပါလေ။အခန်းတော်ကိုလည်းသူတို့ဦးတွေကင်ပါလေ။သူရဲ့ငွေကန်းကိုဇနီးသားသမီးများပဲဝင်ခွင့်မရှိပါငွေလိုရင်သူ့ကိုပြောရတယ်လိုတဲ့ငွေကိုသူ့ကိုယ်တိုင်ထုတ်ပေးပါတယ်ဇနီးတွေကအိမ်မှာငွေတွေထားဒီမှာတကူတည်းများရန်သူမျိုးငါးပါးရန်ကြောက်ရလို့ဘာမှအထားရန်ပြောဖို့ပါတယ်သို့တော်ကိုစိန်ခန့်ကလက်မခံပါသူကအိမ်မှာငွေများထားကြောင်းကိုဇနီးနဲ့သားသမီးတွေကိုလျှော့ဝှက်ထားစီပါတယ်ငွေနဲ့ပတ်သက်လာရင်တင်ကြလာတဲ့စီကတ်နဲ့တစုံတရာပေါက်ချပေါက်ဖြတ်ပါကဘသူကမဆိုလုံးဝညတာမှမဟုတ်ဘူးဆိုတော့တချက်လို့အမိန်ကိုထုတ်ထားပါတယ်။ငွေကန်းတွေကငွေကိုမပြောနဲ့။ပွဲရုံကရောင်းဝယ်ငွေချင်းနဲ့ငွေများကိုပင်သူခွင့်မပြုပဲယူသုံးငွေမရှိပါ။တခါတော့ကသူအပြင်သွားနေခိုင်မှာဇနီးတော်မေများကပစ္စည်းဝယ်ရင်းနဲ့ငွေနည်းနည်းလိုနေလို့အိမ်ပြန်ငွေယူဖို့ကလည်းအချိန်မရတာကြောင့်ဤတဲ့ပွဲရုံကိုဝင်ကကုန်ချွေးရငွေတွေကငွေ9000ဝင်ယူလိုက်မိပါတယ်။ကိုစိန်ခန့်ပြန်လာပြီးသိတဲ့အခါအလုံးကုန်ဒေါသပုံထားလျက်တောင်းကျမ်းပါတော့တယ်။ဘာကြောင့်ပြချက်မှမလို့ချင်းတော်မင်းမြတ်ကိုအိမ်သုံးစီကိုဒုံတော့တဲ့အပြင်ပူရှန်အောင်တိပေးထားပြီးဖြစ်လို့လိုရင်အဲ့ဒီပေးထားတဲ့ငွေတွေကနေပြန်ယူ။နောက်ပဲတော့ခါမှသူမသိပဲပွဲရုံငွေသူ့ငွေကိုမယူရမသုံးရဘူးဆိုပြီးကောင်းကောင်းကိုအဆူအချင်းခံလိုက်ရပါတယ်။အဲ့ဒါပြင်အဲ့ဒီလိုယူပြီးသုံးတဲ့အတွက်ခဏယူငွေ9000မြတ်ကိုပြစ်ဒဏ်အနေနဲ့ဆယ်စားဖြတ်တယ်လို့ဆိုကတော်မင်းမြတ်ရဲ့အိမ်သုံးစီငွေတွေကနေ9000ထိပြန်တောင်းခဲ့ပါတယ်။အဲ့ဒီနောက်ပိုင်းကဆက်လို့တော်မင်းများကအစာတောင်းမင်းများမှာကိုစိန်ခန့်ရဲ့ငွေဆိုရင်ကိုစိန်ခန့်မသိပဲငွေတရားများပဲမထီမကန်ရတော့ပါကိုစိန်ခန့်ကအားပြီဆိုတာနဲ့သူ့ငွေခန့်တဲ့ကိုဝင်ကတကားပိတ်လို့တစ်တာတစ်လုံးမျိုးတစ်လုံးဖွင့်လျက်ငွေများကိုကင်တွယ်စစ်စစ်နေလေးရှိပါတယ်ပြောမလို့စစ်စစ်ခြင်းမဟုတ်ပါပြောရရင်တော့စိုက်ကိုတမျိုးလို့ဆိုရပါလိမ့်မယ်သူ့ပိုင်တဲ့စိန်ရှင်ငွေတွေကိုကင်တွယ်ကြည့်ရှုရင်းနဲ့ကျင်းနဲ့နှစ်သိမ့်နေတဲ့ချင်းပင်ဖြစ်ပါလိမ့်မင်းများရေမနေ့ကငါခီးထွက်မယ်ပြင်ရဟေးတနေ့ကိုစိန်ခန့်တရပွဲရုံမှာအပြန်ဇနီးတွေကိုအိမ်ဝင်ကလေးကနေစိတ်ပြောလိုက်ပါတယ်မန္တလေးတွင်မလားရှမ်းပြည်နယ်ထီရောတက်အောင်မလား
တမီးများကပြန်မေးပါတယ်။ချမ်ပီနက်တီဆိုရင်အနွေထည်များလုံလောက်အောင်ထည့်ပေးရန်ဖြစ်ပါတယ်။သေတော့မသေးကြဘူး။မန္တလေးရောက်မှရောက်ကုန်ချိန်နေရငါမှလည်းတိုင်းမရရင်တော့ဟိုထီတက်ဝယ်ရမယ်။တမီးများကောင်းကျင်လိုက်ပါတယ်။ခင်မွန်းတွေကအဲ့ဒီတော့ပင်မကြာခဏခီးထွားရလေရှိတာမို့အိမ်သားများဖို့မဆန်းပါ။တိုးတော်ဒီတစ်ခေါက်ဆန်းတာကကိုစိန်ခန့်ဖြစ်ပါတယ်။ရေမိုးချိုးတမင်းစားပြီးနောက်သူ့ငွေခန်းထဲကိုဝင်သွားပါတယ်။ပြန်ထလာတော့ငွေတစ်ထုပ်နဲ့ပါမင်းမြရော့ဒီမှာအသုံးဖြည့်ယူထားအောင်ဟင်ကိုခန့်အခုမှလောက်ဝတ်တာမချိုးသေးဘူးလေပေးတာဆောက်လာကြည့်လားမင်းမြစီမှာရှိသေးတယ်လေအေးရှိမှန်းသိပါတယ်ဒါပေမဲ့ငါရှမ်းပြည်နယ်ပဲတက်ဖြစ်ရင်တရုတ်နယ်သားထီကိုတွားကျင်တွားပြန်ပါကြာရင်ကြာပါလေဒီကြားထဲမှာမင်းတို့တွေလိုနေမှာစိုးလို့နောက်ပြီးတော့မနေ့ကဖဲ့အိတ်တွေဈေးကောင်းရလိုက်တော့အတော်ကိုကြံ့နေဟာအဲ့ဒါကြောင့်ကလေးတွေလည်းလိုချင်တာဝယ်ရအောင်လို့ပေးတာပြောပြောဆိုဆိုတော်မင်းမြတ်ကိုငွေတော့ပေးပါတယ်ဒီတကခါတိုင်းထက်ပိုတဲ့ငွေတွေကြောင့်တော်မင်းမြတ်တရားအလုံးကိုပြောခဲ့ရပါတယ်ဟင်အမေဘောရင်ကမစားသေးဘူးလားဟင်းရီတော်အေးကုန်ပြီဆူထေးကဟင်းပကံကိုအုတ်ဆောင်အောက်ကိုထည့်လိုက်စဉ်မစားသေးတဲ့မော့ပကံကိုမြင်လို့အိတ်ခန်းထဲကအမေကိုလမ်းပြောလိုက်ပါတယ်အထက်ကဘာသားမှထွက်မလာပါဆူထေးကအိတ်ခန်းဝါကနေကောင်းထိုးပြီးတော့လမ်းကြည့်ပါတယ်အမေကလက်တစ်ဖက်ကပတိကိုကင်လိုက်ရဲ့အဲ့ရပေါ်မှာတစ်ဖက်ကိုလှည့်ပြီးလဲနေပါလေအမေဘဝင်းကားတွေအေးကုန်ပြီဆားတော့လေအမေအမေအမေဖြစ်သူကတွတ်တုံမှမလုပ်ပါစိတ်ပတိကိုသာတခြားခြားစိတ်နေပါလေဆူထွေးတိလိုက်ပါလေအမေစိတ်ကောင်းနေပြီဆူထွေးတရားရုံးသွားဖို့ရေချိုးရအောင်မှာကိုအချိန်မရှိရတဲ့အတဲကောင်းနေပြန်ပါပြီဆူထွေးအမေနားကိုသွားကဆွဲထုခေါ်ရပါတော့တယ်မစားချင်ပါဘူးလူကများခွေးကြည့်သလိုဇဝဲဘော်ကိုတင်ထားလိုက်တာပဲခေါ်တယ်ပြုတ်တယ်မရှိဘူးဟုတ်တော့အမေရဲ့ဘလို့များပြောလိုက်တာလေဟုတ်တယ်လေတကယ်ဆိုရင်အမေမောက်လာစားဘာညာခေါ်ရမှာပေါ့အခုတော့ဇဝဲဘော်ကိုဒီတိုင်းတင်ထားတာပြီးရောလားဟင်အမေကိုခေါ်တယ်လေအမေမကြောက်ဘူးထင်လို့အခန်းထဲတော့ဝင်ခေါ်ရသားနဲ့အဲ့ဒီတော့ကအမေဖျားထိုင်ရှိခိုးနေတော့ပြီးမှထွက်စားလိမ့်မယ်ထင်တာပေါ့အမေဖြစ်သူစိတ်ကောက်ရခြင်းအကြောင်းကိုတွေးမိတော့ပါပြီ။မနက်ကခင်မွန်းဖြစ်သူရုံမသွားခင်မနက်စောစောပြင်ပေးစင်မှာဆူထွေးလဲဟင်းဝန်းဆောင်ရင်းနဲ့အတူထိုင်ပြီးစားပြလိုက်ပါလေ။အမေကိုစားဖို့တောက်ခေါ်တော့လေအမေကဖျားရှိခိုးနေတဲ့ဖြစ်လို့တော့ရင်ခံရင်းနဲ့ဆူထွေးအမတ်တမဲ့ဝန်းစားမိခြင်းဖြစ်ပါလေ။အမေကဘယ်ချိန်မြင်တော့တယ်မသိပဲကောက်သွားခြင်းဖြစ်မယ်လို့ဆူထွေးသိလိုက်ပါလေ။ဆူထွေးမှမနက်ဆိုရင်ခင်မွန်းနဲ့သူမရုံထမင်းဖို့မိအောင်ကတုတ်ကရဲ့ချက်ရပါလေ။ခင်မွန်းရဲ့ကိုတေစာကဆူထွေးတဲ့ပုံစောပြီးတော့ထွက်ရပါတယ်။သူ့ရုံးကဖယ်ရီကားကမနက်9နာရီခွဲဆိုရင်ရောက်နေပါပြီ။ဆူထွေးတို့ကအင်းစင်မာနေလို့မြို့ထဲကန်းလာလာမှရှိတဲ့ရုံးကိုအင်းစင်လမ်းကြောဖယ်ရီကကိုတီစကိုအရင်ဆုံးဝင်ကြိုခြင်းကြောင့်ဖြစ်ပါတယ်။ဆူထွေးကလည်းဌာနဆိုင်ရာအယောင်းဆိုင်ကမနက်7နာရီခွဲမှာဖွင့်ရလို့7နာရီမထိုးခင်အင်းကနေထွက်ရပါတယ်။ဆိုင်တော်ဝန်ကဖြစ်လို့ဆိုင်တော်ကိုဆူထွေးကကင်ထားရတာကြောင့်နောက်ကျလို့မရပါ။ဆူထွေးရောက်မှတော့ဖွင့်ပြီးတော့ဝင်ရပါတယ်အဲ့ဒါကြောင့်မနဲ့ဆိုရင်ဆူထွေးမှာအချင်းလူပြီးလောက်ရပါတယ်အမေကနားနေငယ်လေးသူဖြစ်ပါတယ်အမေနဲ့စကားပြောရင်ကြဲကြဲပြောရပါတယ်တခါတခါကြားချင်ရကြားပြီးတော့အထင်လွဲပြီးစီဆိုတတ်ပါသေးတယ်အကြောက်ထင်ရဆွဲပြီးတွေ့တဲ့အချင်းဆွဲနေကြတဲ့သူတယောက်ဖြစ်ပါတယ်ငယ်စဉ်ကပင်စနေသမီးစိတ်ကြီးစိတ်ကောက်တယ်လို့ဆူထွေးအဖွားရှိစဉ်ကပြောခဲ့ပေးပါတယ်အခုအသက်ကြီးတော့ချုပ်ရင်းလာခဲ့တဲ့အသည့်စိတ်တွေကအဖျက်ဘက်ကိုပိုဆွဲလာပါလေ။ငါကပင်ဘူးဆိုရင်ဖေယုံမသိဘူးလို့ခေါင်းမာတက်တီယူတန်တက်လေးရှိသူမို့တခုခုအမေကထင်လွဲပြီဆိုရင်တော့ရှင်းပြလို့မရတော့ပါ။နားမထောင်တော့ပါ။ထမင်းမစားဟင်းမစားကောက်နေတတ်ပါတော့ရင်။အမေကကိုလေးနဲ့ဆူထွေးမောင်နှမနှစ်ယောက်ကိုအတော်ကိုချစ်ချပါလေ။တော်တော်လေးအမေရဲ့ဗီဇနဲ့အချင်းကဖျောက်မရတော့လို့လားမသိပါ။တာသမီးအပေါ်မှာပင်ဘာမှမဟုတ်တာလေးနဲ့မကြာခဏစိတ်ဆိုးစိတ်ကောက်တတ်ပါလေ။အမေအချင်းကိုတီးပြီးဖြစ်လို့ဆူထွေးတို့ကပဲနားလည်ပေးရပါလိမ့်အမေများကသားကိုအဖေများကသမီးကိုပို့ပြီးချစ်တယ်လို့ကြားဖို့တော့လေအမေကဆူထွေးကိုသာကိုလေးထက်ပို့ပြီးချစ်တယ်လို့ထင်ပါလိမ့်သားကိုချစ်တော့လေကိုလေးကယောက်ျားလေးမျိုးအပြင်ထွက်အလဲပတ်များတာကိုကြည့်လို့မရသည်လားမသိအိမ်မြဲတဲ့သမီးဖြစ်သူဆူထွေးကိုအနေနည်းလို့ပို့ပြီးချစ်ပါလိမ့်ဆူထွေးတို့မောင်နှမပညာဆောင်ကြတဲ့ကကိုလေးမှကျင်းရပါဆုံးလို့တင်မွေးကုသ္စံဖြစ်နေစကိုင်းဘက်ကိုပြောင်းရပြီးဇနီးကလည်းစကိုင်းမှာပင်
မိဘများစီးပွားခွဲပြီးတဲ့ရှေးဆိုင်ဖွင့်ကမိသားစုတွေနေကြပါလိမ့်ထိုးစင်းကဆူတွေအိမ်တော်မကြသေးပါကိုလေးအိမ်တော်ကြပြီးနှစ်နှစ်လောက်မှအဖေဆုံးပါလိမ်အမေနဲ့သားမနေအောင်နေရင်းနဲ့နောက်ပိုင်းဆူတွေပါအိမ်တော်ချရပါလိမ်အမေကသူ့ကိုယ်သူသားအစွဲကြည့်တာမဟုတ်သားသမီးနဲ့ပတ်သက်ပြီးတော့လေအစွဲကြည့်ပါလိမ်ဆူတွေတို့ငယ်စဉ်တုန်းကပင်သားသမီးချင်းလာမရှင်နဲ့တဖက်လူကိုပိတ်တယ်လေးနဲ့နှစ်ပေးပြည့်မစင်မချင်းပြောပြတတ်ပါလေငယ်စဉ်ကမသိတော့လေအရွယ်လေးရလာခဲ့တော့အမေရဲ့တစ်ဖက်ဆောင်နေပြုတ်မှုပြောဆိုများကြောင့်ဆူထွေးတော်မှာတစ်ဖက်ကိုအားနာရပါလေမျက်နှာပြက်ရပါလေအမေကငါသားငါသမီးငါပစ္စည်းငါဆွဲချီလွန်လို့အမေဖြစ်သမျှပြဿနာလေးမှာအမေလွန်လာကများပါတော့လေကိုလေးအိမ်အောင်ကြတဲ့ခါကိုလေးကအဝေးမှနေသူမို့ဆူထွေးလောက်ကြုံမှုမှမဟုတ်ပါအမေကအဖေမရှိတော့တဲ့နောက်ပိုင်းဆူထွေးဘော်ကိုပို့ပြီးတော့အားကိုးလာပါလေဆူထွေးအိမ်တော်ကြတော့ခင်မွန်းတယ်ကိုဆူထွေးကဇနီးမယားဝတ္တရားနဲ့ညီလောက်ခံပေးရင်အမေကလင်ကိုပို့ပြီးတော့လှုပ်ပေးတယ်ဆိုပြီးမြင်ပါတယ်။သူ့ထက်လင်ကိုသာပို့ပြီးကူးဆိုင်တယ်လို့ကြံဖန်တွေးကကောက်တတ်ပါတယ်။စီပွားရေးလူမှုရေးပြဿနာရှိလို့လင်မယားနဲ့တိုင်တိုင်ပင်ပင်ခေါင်းချင်းမဆိုင်လဲနဲ့အမေကိုတော့ပြစ်ထားတယ်ဆိုကတပြစ်တော့လုပ်နေတတ်ပါလိ။တခါတည်းရန်ဆူထွေးရုံပြန်ချိန်နဲ့ခင်မွန်းကိုဒေသာအပြန့်ဆုံးကလက်ထိတ်မှာလင်မယားနဲ့အထူးပြန်လာမိရင်သူတို့ယောက်ကချင်းပြီးတော့အေးအေးဆေးဆေးပြန်လာခဲ့တယ်။ငါကတော့မျောလို့ဆိုကစိတ်တို့တက်ပါလေအစီဝေးရှိလို့အလုံးမပြတ်လို့ဆူထွေးအပြန်နောက်ကျနေရင်လင်းစီကိုတွားနေလို့ဆိုပြီးထင်ကသူ့ဘာသူတွဲခေါ်ပြီးစကားမပြောရှိတတ်ပါလေရှင်းပြလို့လည်းမရအမေရဲ့ချစ်ပုံကဒီလိုဖြစ်ပါလေသားသမီးကိုအချစ်ကြီးလို့ငါသားငါသမီးအစွဲကြီးကတစ်ဖက်ဆောင်တဲ့အတွေ့တွေပို့လွဲကုန်ပါတော့တယ်အခုလည်းအမေကြံဖန်ကောက်နေပြန်ပါပြီကိုလေးသာရုံထွက်သွားပြီးနောက်အမေကိုလည်းချော့မရနဲ့အဖေထုံးကနှလုံးမူကဆူထွေးတရားမသိရအောင်လို့ကျုံသွားရင်ပြင်ရပါတော့တယ်မနေ့ဆိုအချိန်ကရုပ်အမေကိုကွက်တီကိုက်ပြီးလုပ်နေရလို့ဆူထွေးမှာအမေကိုစောင့်ပြီးချော့ရရင်အချိန်မရှိပါဆူထွေးရုံသွားပြီးရင်အမေထွက်စားပေးလိမ့်မယ်ဒီလိုအဖြစ်မျိုးကဆူထွေးတက်ကရုံးနေပါပြီဩအကိုတင်းစိုးရောက်နေတာကိုဘယ်တော့ကရောက်လဲကြီးကြီးမြင့်လို့ရောနေကောင်းကြရဲ့လားညနေရုံစင်အိမ်ကိုရောက်တော့အိမ်မှာတောင်ကအမေအမရဲ့သားသူတို့ရဲ့အကိုဝန်ကရောက်နေတဲ့အတွက်သူတို့တွေကဝမ်းသာအားရနှုတ်ဆက်လိုက်ပါလိမ့်နေကောင်းကြတယ်သူတို့အကိုရောက်တာတော့မနဲ့ကလေးကပဲရုံကိစားနဲ့လာခဲ့တာဆိုတော့ရုံးချုပ်ကိုတန်းဝင်ပြီးတော့လှုပ်ဆက်ရှိတာတွေလုပ်နေတာညနေမှပဲဒီကိုလာပြစ်တယ်နေဖို့ရက်ကရောရသေးတယ်မလားအကိုတမင်ရောစားပြီးသွားပြီလားဒါနဲ့အမေရောစားပြီးသွားပါပြီမနဲ့ကညနေကနေပြန်မယ်မနဲ့ပိုင်းဆိုအလုပ်ကပြီးပြီလေတော်လေးဝမ်းကလေတောင်ကိုလိုက်မလို့တဲ့ပစ္စည်းတွေပြင်းနေတယ်ထင်တယ်အခန်းထဲမှာဟင်အမေကလိုက်မလို့တဲ့လားဆိုတော့မအကုတ်ကိုခဏတော့လို့ဆိုကအမေခန်းကိုဝင်ချင်းပြပါလေအမေကအမန်တကယ်ကြီးကိုအိပ်ဖြစ်နေပါလေအမေတကယ်လိုက်မလို့လားအမေကဆူထွေးကိုတစ်ချက်ဆွေးကြည့်လိုက်ပြီးခေါင်းငိမ့်ပြပါလေအမေကလေဘာဖြစ်လို့လဲတမိကိုစိတ်ဆိုးလို့လားဆူထွေးကအမေကိုဖတ်ပြီးချော်ပါလေအမေရဲ့ပါကိုနမ်းပါလေအမေရဲ့မျက်လုံးများကပြုံးလာပါလေတော်တော်နှာခမ်းကတော့ဆူနေသေးပါမလိုက်ပါနဲ့လားအမေရဲ့မိုးဦးလေးဦးကြီးနောက်ပွန်လေးရံတရားမှသွားပေါ့နော်မေမိုးမကြသေးပါဘူးအေးစောင်းဝမ်းမှဆိုရင်ညီတို့လိုက်ဖို့နေရမှာအခုမောင်တင်ဆိုးလာတော့အဖော်လည်းရှည်တော့ပေါ့အမေကလေအခုဆိုးကတို့တစ်ဖက်နဲ့လာရတာတတင်းချွတ်တော့ជីជីမြင့်ကိုကြောက်ဖို့တမီးတို့လည်းသွားမယ်ဟာကိုအဲ့ဒီကြမှာသွားကြမယ်လीနော်မေအမိတ်မျက်နှာညှိုးသွားပါလေ။ဗါလေ။ညီတို့ကပတ်စံပေးနေရမှာစိုးလို့လား။မပေးရပါဘူးတော့။ငါးစီးနဲ့ငါတော့မှာပါ။ဟုတ်တော့။ပြေစားပြုတ်နေတဲ့စိတ်ကလေးပြားခောက်သွားမှာစိုးလို့စူတွေးတရားဆက်မတားရတော့ပါ။ငွေကြောင့်မဟုတ်ကြောင်းသာပြောရင်းနဲ့အမိတ်လိုအပ်တာတွေကိုစီစဉ်ပေးရပါတော့တယ်။အမေကတိတ်လုံးချင်ရကိုဆက်လုပ်တတ်သူဖြစ်လို့တော့မယ်ဆိုရင်တော့ရမှာ။တားလို့မရတဲ့သူမဟုတ်ပါလား။ထိုင်ကုန်ကပတင်းမောင်ပေးမှရလို့တော့ပါသေးတယ်။ကိုစိန်ခန့်ကသူ့ရဲ့အိတ်ကိုအပေါ်ဆင်မှာတင်လိုက်ပါတယ်။မန္တလေးကအမျိုးများနဲ့မိတ်ဆွေများကိုပေးရန်ဝယ်လာခဲ့တဲ့လက်ဆောင်ပစ္စည်းတွေကလည်းချိန်ချင်းတစ်ချင်းပြေးပါ။ဖိတ်စင်ရမရှိတဲ့ပစ္စည်းချောင်များဖြစ်လို့အဝိတ်နှစ်ပေးမှာချင်းကိုလဲကကတ်တင်လိုက်ပါတယ်။ပြီးပြီ။ကိုစိန်ခန့်ကထိုင်ကုန်ပေါ်မှာစိတ်အေးချမ်းသာထိုင်ချလိုက်ပါတယ်။ဟာဟာဘာလဲဟာ။ကိုစိန်ခန့်တရားလန်သွားပါတယ်။သူ့ဘေးခုံစီကိုအိတ်ကိုပုံကနေပြတင်လိုက်ခြင်းဖြစ်ပါလိမ့်ဒေါ်လေးဝိုင်းကလည်းကျွန်တော်ဆွဲလာပါမယ်ဆိုမနိုင်မနေနဲ့စွပဲ
အသက်30ဝန်းကျင်ခန့်မြို့သားတို့ကထိုင်ကုန်ဘေးမှာရပ်နေတဲ့အတော်ကြီးတယောက်ကိုအနောက်ကနေလမ်းပြောလိုက်ပါလေ။အတော်ကြီးကသူ့လက်မှာဆွဲလာခဲ့တဲ့ပစ္စည်းအိတ်ကြီးအိတ်ငယ်များကိုကိုစင်ခန့်ရဲ့ပေးထိုင်ကုန်မှာတင်လိုက်ပါလေ။မင်းခေါက်ခေါက်တင်နေရမှာစိုးလို့ဟေး။အတော်ကြီးကပြောရင်းနဲ့ပစ္စည်းတင်စင်ပေါ်ကိုလှမ်းကြည့်ပါလေ။စင်ပေါ်မှာကိုစင်ခန့်တင်ထားတဲ့အိတ်နဲ့ချင်းကိုဖိုတိုတီကတ်နေရာရှိနေပါလေ။ကိုစင်ခန့်တယောက်မကြည့်မလင်နဲ့မော့ကြည့်လိုက်မိပါလေ။သို့သောဘေးခုံခီးတွေကလည်းတင်ခွင့်ရှိတာမို့သူမပြောတာပါဟဲ့မောင်တင်ဆိုဒီအိတ်ကိုအပေါ်တင်ပေးစမ်းပါဦးခုံပေါ်မှာတင်ထားတဲ့အိတ်ကိုညွှန်ပြပြီးအတော်ကြီးကပြောလိုက်ပါလေမောင်တင်ဆိုဆိုသူကလက်တွဲကချင်းနဲ့ထုံများကိုချပြီးအိတ်ကိုစင်ကုန်တင်ပေးပါလေဟိုအိတ်ရောတင်လိုက်မဆန့်တော့ဘူးထင်တယ်စမ်းပါလေဟိုဘက်ကအိတ်နဲ့ချင်းကိုနည်းနည်းထပ်ပြီးတိုးလိုက်လေကိုစင်ခန့်မော့ကြီးကပြောပါလေသူ့အိတ်နဲ့ချင်းကအရှိကုံဆင်ဘက်ကိုကြော်သွားပါလေ။ဟာဒေါကြီးကျွန်တော်အိတ်တွေသူများနေရာကြော်ကုန်ပြီဗျ။မင်းချင်းချင်းကအပြားလိုက်ကြီးတင်ထားတာကိုကွယ်။ဖိတ်ဆရာမပိုင်ထောင်မိတင်လိုက်။ဆန့်ရော့ပေါ့။ဟဲ့မော်တယ်ဆိုအဲ့ဒီချင်းကိုဆောင်းလိုက်စမ်း။ပြီးရင်ဒီအိတ်ကိုကတ်။ကိုစိတ်ခန့်အတော်ကြီးကိုအမြင်ကတ်သွားပါလေ။မဟုတ်ဘူးများလာပြီးကြောနေတယ်။ကိုစိတ်ခန့်သူကသာသူများပေါ်ကိုကြော်ချင်ကြော်မယ်။သူ့ပေါ်ကိုအကြောခံတဲ့သူမဟုတ်လို့စကနေထားရလိုက်ပါလေ။မြန်မောင်ကြီးကိုကုတ်ကထားရလာတဲ့ကိုစင်ခန့်ရဲ့မျက်နှာထားကိုမောင်တင်ဆိုးဆိုသူကမြင်သွားပြီးတော့အာနာဟန်တောင်းမဟန်နဲ့ကြည့်လိုက်ပြီးဟာဒေါ်လေးခင်ဝိုင်းကလေဒေါ်လေးရဲ့အိတ်နဲ့အိလုံးကပစ္စည်းအဖြစ်အကြီးကြီးတဲ့ဥစ္စာနဲ့အိလုံးတော့ဘဲဆက်ပါလေ။ဟောဒီချင်းကိုပဲထောင်ပြီးတော့ကတ်ထားလိုက်မယ်။ဒီအိတ်ကိုတော့ကျွန်တော်ခုံပေါ်မှာတင်ထားလိုက်မယ်လေ။ကျွန်တော်ကအိတ်တွေထဲပါလာဆိုတော့ပြောပြောဆိုဆိုကိုစင်ခန့်ကိုပြုံးပြလက်ကပြပြီးဘေးမှာချထားခဲ့တဲ့ချင်းကိုအတော်ကြီးရဲ့အိတ်ဘေးကိုကတ်ထောင်ပေးလိုက်ပါတယ်။ကျန်တဲ့အိတ်တွေကိုဆွဲယူကကနောက်ပိုင်းခုံစီကိုတည်သွားပါတယ်။ကိုစိန်ကရှုတီတီနဲ့ပြန်ထိုင်ချလိုက်ပါတယ်။ဟဲ့ဟဲ့ညာဘက်ကအိတ်ကိုပေးခဲ့အောင်အဲ့ဒီထဲမှာစားစရာနဲ့ငါစေးတွေပါတယ်။လမ်းမှာစားရအောင်ပါ။အတော်ကြီးကမောင်တင်ဆိုးဆိုသူထံက၄000ပလတ်စတစ်အိတ်ကိုဆွဲယူသွားပါတယ်။ပြီးနောက်မှာတော့သူ့မထိုင်ကုန်ရှိခြေနေနေရာမှာချထားလိုက်ပါတယ်။ထိုင်ကုန်ပေါ်မှာရှိနေသေးတဲ့ကြွကြွတွေထုတ်ကိုပါချလိုက်ပြန်ပါတယ်။အဲ့ဒီက၄000ပလတ်စတစ်အိတ်ကကိုစင်ခန့်ရဲ့ထိုင်ကိုထိချတဲ့ဘက်ကိုရောက်ရှိလာခဲ့ပါတော့တယ်။ကျုပ်ကလည်းကိုစင်ခန့်ရဲ့ဆုပ်သက်တမ်းကြောင့်အတော်ကြီးကဆွေးကြည့်ပါတယ်။အမလီနေရာကိုများမြင်းဆွဲပြီးတော့တတ်မှတ်ထားသလိုပဲအဖြစ်စလောက်လေသူ့ဘက်ကိုရောက်တာနဲ့ပဲဖြစ်နေလိုက်တာ။အာကအဖွားကြီးပါလား။လူကြီးဖြစ်နေလို့သာကိုစင်ခန့်ဒေါသတွေကိုမချလိုက်ရပါတယ်။အမှန်တော့အတော်ကြီးရဲ့ထုတ်ပေါင်းနှောစာကိုကိုစင်ခန့်ကြံဖန်ပြီးတော့မြင်းမြင်းခန့်နေခြင်းကြောင့်သာဖြစ်ပါလေ။အပေါ်ဆင်မှာတော်ကြီးပြောသလိုသူ့ရဲ့ချင်းချင်းကိုထောင်ပြီးကတ်လို့ရပါတယ်။အောက်ချင်းထဲမှာချထားတဲ့အိမ်မန်းကလည်းသူ့ရဲ့ချင်းနဲ့အများကြီးလို့နေပါသေးတယ်။အဝင်ထွက်ကတော့ခက်ပါလိမ့်မယ်။ငါကတော့ကြော်ခွပြီးကိုထွက်မှာ။ကိုစင်ခန့်ရဲ့စိတ်တွင်ကချိန်မောင်းလိုက်ပြီးတစ်ဖက်ကိုလက်ကထိုင်နေလဲပါတယ်။သူ့မျက်နှာကတော့မကြည်မလင်ချူသွိုးသွိုးဖြစ်နေမှာမလဲပါ။တကယ်တော့လူတွေများဒေါက်ခွန်ဝန်းတရာတပတ်ကောင်ကလူကိုနောက်ွယ်ကနေမျက်စောင်းထိုးကြည့်လိုက်ပါလေ။ဟွန်းဝစားထားတာကတော့တတိကైလက်မှာကလည်း၄000ရွှေလဲဆိုပြပြကြည့်နဲ့နေရများသူ့တရားပါမဲ့အတိုင်းပဲသူ့ပဲနည်းနည်းလေးရောက်သွားတာနဲ့ဘူးကြီးကြည့်လို့ကျွန်တော်နေရချေချေလို့ချင်းရင်အဝေးပြေကမစီးနဲ့ကိုကားနဲ့ကိုသွားသူမရဲ့မကြည်မနဲ့အတွေးဖြစ်ပါလေ။ဒေါက်ခေဝိုင်းကချင်းရင်ဘက်ကအိတ်ကိုပြစီနေတယ်လို့နဲ့နေရထပ်ပြီးချက်လိုက်ပါလေ။တပတ်လူကမုံကုတ်ကိုလက်ကြည့်လာပါလေ။ဘာမှတော့မပြောပါ။သူ့ဘယ်နဲ့နဲ့ထပ်ပြီးတိုးလာခဲ့တဲ့အိတ်ကိုသာဆွဲကြည့်ပြီးခြာကနေပြန်လှည့်သွားပါလေ။ထိုလူကဘာမှမပြောလို့ဒေါခင်ဝန်းတရာအနှဲငယ်ချိန်နဲ့သွားခဲ့ပါလေ။သူ့မလှုပ်ချင်တာကိုတမင်လှုပ်လိုက်ရလို့နေသာထင်သာရှိသွားခဲ့ပါလေ။ကကအဝေးပြေးလမ်းတိုင်းအချိန်ကောင်းကောင်းနဲ့ပြေးနေပါလေ။ဒေါခင်ဝန်းကဘေးရလူကိုအသာငယ်ကြည့်ပါလေ။ထိုလူကထိုင်ကုန်ကိုနောက်ကိုလှမ်းပြီးတော့အိတ်နေပါပြီ။သူမကပရင်ကနေအပြင်ကိုလှမ်းခဲ့ပြီးတော့ကိုကိုဖြေလျှော့ကမိပြီးထိုင်လိုက်ပါလေ။အိတ်တွင်းကပရီကိုထုတ်တယ်။လက်ကသူ့လုပ်ကိုသူလောက်ကပရီတလုံးမတလုံးကျသွားတော့လေ။ဒေါခင်ဝိုင်းမှာမတိတချက်တိတချက်နဲ့ပါ။အတွေးများကသာသူမရဲ့အာယုံထဲမှာအဆီကြီးပါ။တမိဖြစ်သူကိုစိတ်တူတူနဲ့ဒေါခင်ဝိုင်းဒီခီးကိုထားလိုက်ဖြစ်ခဲ့ခြင်းဖြစ်ပါလေ။သူဖြစ်သူမှာလာစဉ်ကပင်အတော်ပြန်လက်မှတ်ကိုဝယ်ထားပြီးဖြစ်လို့ဒေါခင်ဝိုင်းမှာလိုက်မယ်ဆိုတော့လက်မှတ်ထပ်ပြီးဝယ်ရပါလေ။အဲ့ဒီကနောက်ဖက်နာမှာကြားတဲ့ခုံမှသာရပါတော့တယ်။
အဲ့ဒါကြောင့်သူဖြစ်သူကတောက်ခင်ဝိုင်းကိုအရှိပဲမှာရရှိထားတဲ့သူ့ရဲ့ခုံမှာထိုင်စေပြီးတော့သူကတော့ထပ်ပြီးဝယ်ထားတဲ့တောက်ခင်ဝိုင်းရဲ့နေရာမှာသွားပြီးထိုင်ပါလေ။သူမရဲ့သမန်မောင်းဒေသမှာလူအိတ်ဖြစ်ပါလေ။အတော့စားလည်းရှိသူမဟုတ်ပါ။ဒီကြားထဲကတောက်ခင်ဝိုင်းမှာသမတ်ကိုအလိုလိုချိမိရဖြစ်နေခဲ့ပါလေ။အမှန်တော့သူမရဲ့သမတ်ကကောင်းရှာပါလေ။သမီးစုထွေးကလင်းကိုချစ်လုံးလို့တောက်ခင်ဝိုင်းမျက်စိနဲ့မတွေ့ချင်းဖြစ်ပါလေ။တောက်ခင်ဝိုင်းမှာတားခုလေးကိုချစ်တော့လေ။သားကအမေနာမနေသူမဟုတ်ပါလူလူတုန်းကလည်းအလောက်ကိစ္စပါကိစ္စညာကိစ္စစတာနဲ့ပဲအပြင်းထွက်နေတာကများပါတယ်သားဖြစ်သူအိမ်အောင်ကြသွားတော့လေအလောက်နဲ့နေမှာတာဝန်ကြတယ်ရန်ကုန်နဲ့စကိုင်းခကြီးကဝေးတာကြောင့်အရောက်ပေါက်နေရပါတော့တယ်သားကသာအလောက်ကိစ္စနဲ့ဖြစ်စေမိသားစုလည်းဖြစ်စေတစ်နှစ်ကိုတစ်ခေါက်နှစ်ခေါက်လောက်အမေကိုလာပြီးတွေ့တတ်ပါတယ်သမီးစုတွေကတော့မိအေကိုကူပါတယ်အလောက်ချိန်မှအပအလေအပတ်ဆိုပြီးအပြင်ကိုထွက်ခဲ့ပါလေအနာမှာမြဲလို့ရှိတတ်ပါလေအဲဒါကြောင့်ဒေါက်ခင်ဝိုင်းကတမိကိုပို့ပြီးအားထားတယ်ဒီချိန်တန်ဒီပွင့်ချိန်တန်ပွဲ့တမိဖြစ်သူချစ်သူတွေ့တော့လေတင့်တော်တဲ့သူမျိုးဒေါက်ခင်ဝိုင်းကငြင်းစရာမရှိပါတမိရဲ့အဖေဆုံးပြီးမှတမိကအိမ်အောင်ကြာချင်းဖြစ်လို့မိုးဆိုးမှဒေါက်ခင်ဝိုင်းမှာတမိနဲ့လိုက်ပြီးနေရပါတယ်တမိကမိကိုရည်ရည်ချင်းနဲ့ကယူဆိုင်ရှာပါတယ်တော်တော်လေတမိဖြစ်သူကသူ့ခင်မုန်းနဲ့ကြီးလာမောလာနေပြီဆိုရင်တော့ခင်ဝိုင်းတရားလိုလိုနေရင်စိတ်တူလာပါလေ။သူမနာမှာအမျက်ရှိနေတဲ့သမီးကသူ့ရောက်ကြတဲ့အချိန်ခွဲယူသွားခြင်းကိုတော့ခင်ဝိုင်းတရားနာသာခံခတ်ရှိလာပါလေ။မိစုထွေမိစုထွေသားသမီးပါရလာခဲ့ရင်တော့ငါ့ကိုဖုတ်လိုက်တဲ့ငါပြီးရှေ့မဲတော်မထင်မောင်းအေး။တော့ခင်ဝိုင်းတရားစိတ်တူသွားနဲ့တွေ့နေမိပါလေ။စိတ်ကမကြည်ရတဲ့တဲ့ကားကိတ်ကိုရောက်စားကဂျင်းမောင်မီရှိနေခေါဆုဆွေတာဝှက်ထားတဲ့ကောင်မလေးတယောက်နဲ့စကားများလို့ဖြစ်ခဲ့ရပါသေးတယ်။သူဖြစ်သူမောင်တင်စိုးကကြောက်ဝင်လိုက်လို့လည်းကောင်း။သူမကိုယ်တိုင်ကလည်းစိတ်ကရှုပ်ထွေးနေတာကြောင့်လည်းကောင်းဆက်မဖြစ်ခဲ့ခြင်းဖြစ်ပါလိမ့်။အခုထိုင်ကုန်စီကိုရောက်ပြန်တော့လေလူကပ်ဖက်နဲ့တွူးနေပြန်ပါလေ။ဒေါက်ကဘန်းကတွူးနေရင်နဲ့သူမရဲ့ဘေးကုန်ကိုငှဲဆောင်ကြည့်လိုက်ပါလိမ့်။ကိုကပ်ဖက်ကအိပ်ပျော်နေပါပြီ။ဒေါက်ကဘန်းကထိုးလူကိုစောင့်ငှဲကြည့်ပြီးပြန်အလှဲ့မှာမျက်ဆောင်ကြီးကြီးတစ်ခုကိုခြံထားပစ်ခဲ့ပါလိမ့်။ဒီဘက်ကိုလှည့်လာခဲ့တဲ့တခွန်ဝိုင်းရဲ့မျက်လုံးများကသူမနဲ့တရန်နဲ့တစ်ဖက်ချမ်းပတင်းမောက်ခုံပေးမှထိုင်နေတဲ့ကောင်မလေးကိုမြင်လိုက်ပါလေ။အော်ဒီဆွေတာမကအဲ့ဒီမှာကိုဆွေတာမကသူမကိုချီကပြုံးစီပြုံးစီလုံနေပါလေ။ဒေါက်ခင်ဝိုင်းမျက်စောင်းအတစ်တစ်ခုကိုချီကတိုင်းကနေပြထိုးလိုက်ပြီးမျက်နှာကိုလည်းဆက်ကနေလွှတ်ပြလိုက်ပါလေ။မိမိတရာတစ်ဖက်ချမ်းထိုင်ကုန်ကအဖွားကြီးကိုကြည့်ပြီးဟီးကျင်နေမိပါလေ။အသက်60ကျော်ဒီလိုရဲ့ဖွားကြီးများကများသောအားဖြင့်ဘဝဖမ်းဖိုက်တွေကများပါလေဒီဖွားကြီးကတော့ပိမ့်ပိမ့်တည်းဖြစ်ပါလေဇယားကြောင့်မဲမိန်နေတဲ့အချိန်မြခုံစုတူအောင်မှမျက်လုံးများကဆူရှနေစေဖြစ်ပါလေအသားဖြူတယ်နှာတံပေါ်တယ်မျက်နှာကြာကလှပါတယ်နှာခမ်းများကတော့မြင်းတန်းတစ်ဖွဲပါပြီးတော့တင်းတင်းစိတ်နေပါလေနှာခမ်းအနေထားနဲ့အချီဆူဆူများကခက်ထက်ထက်နဲ့မာမာနာကြီးမဟန်ကိုထင်းနေစေပါလေအဖွားကြီးမှာထုပ်ပိုးတွေကလည်းမြားလိုက်ပါပြီတနေသူကိုယ်တိုင်ဆွဲလာခဲ့တာကတဖုံသူရဲ့တူဆိုလာတည်လာရတာကလည်းတထောကြီးပါအဲ့ဒီသူရဲ့ထုပ်ပေါင်းများစွာကိုဖိုထိုတီကတ်တင်ထားပြီးတော့သူကပဲသူရဲ့ဘေးကရက်ကခုံကလူကြီးကိုမကြည့်ကြည့်နဲ့ကြည့်လိုက်ပါလိမ့်တယ်ဖိုလူကြီးကလည်းမခေပါသူရဲ့အထောက်ကိုဖိုရွှေတီချေလုံနေလို့အဖွားကြီးနဲ့ညှိမလို့ဖြစ်သွားပါသေးတယ်မောင်တင်ဆိုးဆိုလာအဖွားကြီးရဲ့သူကချောင်းဝင်လိုက်လို့သာပြီးသွားခြင်းဖြစ်ပါတယ်အဖွားကြီးနဲ့ဘေးကလူကြီးစောင့်နေကြပုံကရည်စရာကောင်းလာပါတယ်။တစ်ဖက်လက်နေတဲ့လူကြီးကိုအဖွားကြီးကနောက်ွယ်ကနေမျက်စောင်းထုတ်လိုက်ပုံကိုမြင်လိုက်ရလို့မိမိတရအတန်ထွက်အောင်မကြည့်လိုက်မိပါတယ်။ဟိုလူကြီးကလည်းအဖွားကြီးလင်းရင်လစ်တယ်လို့ချူသွိုးသွိုးနဲ့ပြန်ကြည့်တတ်ပါတယ်။သူတို့နှစ်ယောက်ဖြစ်နေပုံကိုစောင့်ရှိနေမိလို့သာမိမိတရမြင်တွေ့ရခြင်းဖြစ်ပါလိမ့်။စောင့်ကြည့်မိခြင်းကလည်းအကြောင်းရှိပါတယ်။မိမိနဲ့အဖွားကြီးကကားမထွက်ခင်လက်မယုံနောက်နေခန်းထဲမှာဟိုလူကြီးထဲအရင်ညခဲ့သေးတယ်လေမိမိကားကိတ်ကိုရောက်တော့သူမအိမ်မန်းနေရက်ကထိုင်စရာနေရာရှာရင်းနဲ့အဲ့ဒီဖွားကြီးကိုစတွေ့ပါလေရုပ်ရှင်တွေကဘဝင်လေးခန့်နေတဲ့မာနာကြီးကြီးခက်ထက်တဲ့ဇယိုက်ဆောင်တဲ့ဇက်ကောင်အဲ့ဒီမိမကြီးများကဲ့သို့ဟန်ချီနေလို့မိမိတရသတိထားမိသွားခြင်းဖြစ်ပါတယ်အဖွားကြီးကသူ့ရဲ့အိမ်ကြီးအိမ်ငယ်အသက်သက်ကိုပပလဲမှာချထိုင်နေပြီးတော့ဟိုထုပ်ကိုတီးရွှေ့လိုက်တီးထုပ်ကိုဟိုရွှေ့လိုက်နဲ့ဘေးနားကလူဖြတ်သွားရင်တီးထုပ်ကိုတိုက်မိလို့ခြားသွားမှာဆိုတရားဟိုထုပ်ကိုလူလက်မှာဆွဲသွားတဲ့အောင်မျက်လုံးများကကြီးကြီးကြောင်ကြီးပါ
အထုံများကိုဆွဲခိုက်ခြင်းနဲ့နေရာချမရဖြစ်နေပါလေ။ထိုင်ကုန်နှက်ရှိကိုအဘွားကြီးရဲ့အထုံများကအပြည့်နေရာယူထားပါလေ။မိမိကသူမပစ္စည်းများကိုဆွဲကအဖွားကြီးရှိရာကိုရှောက်လန်းသွားလိုက်ပါလေ။သူမထံမှာတော့ luggage တစ်လုံးနဲ့စားစရာနှထည့်ထားတဲ့စက်ကူအိမ်မှာတစ်လုံးသာပါပါလေ။အဖွားအထုပ်တွေကိုနည်းနည်းတော့ကပ်ပေးပါလား။ဒီမှာလူရှိတယ်။ဟင်?ဘယ်မှာလဲ?အမလေးဟဲ့လူရှိပါလေဆိုမှလူကုန်များမယုံသင်္ကာနဲ့ငါတူဟေးငါတူဆက်လိုက်သွားဝင်နေလို့မိမိတင်းသွားပါတယ်လူရှိရင်လည်းအဖွားရဲ့အိတ်တွေကိုနည်းနည်းပါးပါးထပ်တင်တာကိုထပ်ပြီးကတ်လိုက်ရင်ကျမတယောက်စားကတော့ထိုင်ဖို့ရနေတာပေါ့မိမိကလွတ်လွတ်ဆပ်ဆပ်အဖွားကြီးရဲ့ကျွတ်ကျွတ်အိတ်တွေကိုအဝေးဟမ်းမပေါ်ကိုစိုးကနေစက္ကနဲတင်ပေးလိုက်ပြီးလွတ်တော်တဲ့နေရာမှာဝန်ထိုင်လိုက်ပါတယ်အဲ့ဒီကအဖွားကြီးကစက္ကနဲဖြတ်သွားပါတယ်ယော့တော်လေးခင်ဝဲမှာလည်းရှူစေအဲ့ဒီခိုင်မှာပဲအသက်30ဝန်းကျင်ကလူတူကအဖွားကြီးဘေးကိုရောက်ရှိလာပြီးရှူစေးဘူးလမ်းပေးလိုက်လို့အဖွားကြီးရဲ့အာယုံတောင်းသားပါတယ်ရှူစေးဘူးကိုလမ်းယူပြီးမှတကယ်တော့နေရာရချင်းဆော့ဆော့လာပေါ့သူများနေရာယူထားတဲ့ဟာကိုစိုးဝင်ထိုင်တဲ့မိမိကအဖွားကြီးကိုခြာခနဲလှည့်ကြည့်လိုက်ပါလေဟာတော်လေးကလည်းနေရာဒီတလောက်ချက်ကြီးပဲဟာပေးပေးပေးဟိုအဝေးကြီးကိုအောက်ကိုချလိုက်မယ်ကိုတင်ဆိုးဆိုသူကအိမ်များထုံများကိုလှမ်းဆွဲကဟိုဒီနေရာရွှေရင်းနဲ့မိမိကိုပါ sorry no ဆိုပြီးအာနာဟန်နဲ့လှည့်ပြီးတောင်းပါမလားအဖွားကြီးကတော့မျက်နှာနဲ့အပြိုင်နှာခမ်းကိုတင်းနေအောင်ဆီထားရင်းနဲ့မိမိကိုချိုးကြည့်ကြည့်နေပါလေအခုလေခုံချင်းဘေးချင်းကပ်ရချတဲ့ဟိုလူကြီးနဲ့ထပ်ပြီးညီနေပြန်ပြီအိမ်နေတဲ့ဟိုလူကြီးကိုအားရပါးရမျက်စောင်းကြီးထိုးပြီးပြန်အလှည့်မှာမိမိကိုမြင်သွားကမိမိကိုလည်းမျက်စောင်းနှဆောင်ပေးသွားပါသေးတယ်အဖွားကြီးနဲ့အဲ့ဒီလူကြီးကိုကြည့်ပြီးကြည့်ရှင်နေမိချင်းကြောင့်မိမိမှာကုတ်ကိစ္စကိုပင်ခိတာမိနေမိပါတယ်ဟိုလူကြီးလည်းအိပ်ပျော်သွားအဖွားကြီးလည်းငြိမ်သောမှာခင်တော်ရမျက်နှာကိုအတွေ့အကြုံမှာဖြတ်ကနေမြင်အောင်မိပြီးမိမိရဲ့ဒေါသစိတ်တွေပြန်လည်ထချောက်လာခဲ့ပါတယ်ခင်တော်ရနဲ့မိမိကကုမ္ပဏီကြီးတစ်ခုရဲ့ငွေစင်းဌာနမှာအလုပ်လုပ်နေကြသူများဖြစ်ပါတယ်စည်ရင်းစည်ရာထူးခြင်းနှောက်သာခြင်းတူပါတယ်ခင်တော်ရကအယောင်းဝယ်စည်ရင်းကိုခံရပြီးအထက်မှာစည်ရင်းစင်မှုအန်တီတိတ်နှွက်ရှိပါတယ်ကော်မတီကြီးတို့လို့လှုပ်လဲများပြလို့အန်ဒီနှွက်ရဲ့အောက်မှာသူစည်ရင်းစင်မှုတယောက်ထားမဲ့တဲ့တင်ထွက်လာခဲ့ရာအဲ့ဒီနေရာကိုမိမိနဲ့ခင်တော်တာတယောက်ယောက်ကိုပေးမယ်လို့ကြားပါလိမ့်သို့တော့သူ့လူကိုလူထင်းချင်းမျိုးမျိုးကိုလိုရာဆွဲပြီးပြောနေကြရောငါလွဲလို့ဘယ်သူရမယ်ဆိုတာသိကြမသိပါမိမိရောခင်တော်တာပါလိုရာတို့ကိုမှန်းကအလုပ်ကိုအပြန်ကျူးစားနေရပါတယ်မိမိကတော့သူမကခင်တော်တာနဲ့တာတယ်လို့ပင်ထင်ပါလိမ့်ခင်တော်တာကလည်းသူမလိုပင်ဝိစားပြင်ဆင်ပုံခင့်မိပါတယ်ပညာရည်ချင်းကလည်းတူပါတယ်ရုံမှာသူမတို့နေရာလုံးကိုကွင်းဖြစ်သတ်မှတ်ခံရတာချင်းလည်းတူပါတယ်သို့တော်မိမိကကိုကိုကိုမပြောတာမဟုတ်ပါအသားဖြူပြီးရုပ်ရည်ကပို့ပြီးတော့ပေါ်တယ်လို့ထင်ပါတယ်ပို့လဲချမ်းသာပါတယ်ပို့လဲသတ်ပါတယ်လူပေါင်းလဲပို့ဆန်ပါတယ်ခင်တော်တာကအားရင်ဗဇက်လေးကတလုံးလုံးနဲ့ဖះစာရွတ်နေချိန်မှာမိမိကတရှင်တော်တော်ကြီးပါတယ်အတန်ကောင်းတဲ့မိမိကိုငွေစင်းအခန်းဖွဲ့သားတွေကတချင်းတောင်းလို့ရှိတာကြောင့်မိမိကအမျက်ဆိုပြရပါတယ်။ဝင်စင်းရဲ့ဖွဲ့မှာစည်ရင်စင်မှုအန်ဒီနွဲ့ကလွှဲရင်လူငယ်မိန်းကလေးများကြီးပဲဖြစ်လျာအန်ဒီနွဲ့နဲ့ပိုးပြီးကြောင်းဝင်ခင်မိတဲ့မိမိကိုအန်ဒီနွဲ့ကလည်းဘေးမဲ့ပေးတာပါတယ်။အန်ဒီနွဲ့ဖို့မိမိကဟင်းပို့ပြီးတော့ထည့်လာပါတယ်။နေလဲကော်ဖီတောက်ရင်စားဖို့မှုတ်ဝယ်လာပါတယ်။စသဖြင့်မိမိကကက်ချွဲတက်ခြင်းကြောင့်လကောက်အလိုက်တူရေးချီကလှုပ်ပေးတက်ခြင်းကြောင့်လကောက်မိမိကိုအန်ဒီနွဲ့ကလက်ဆွဲထားပါတယ်။တို့ဖြစ်ရာအန်ဒီနော့ရဲ့အချစ်တော်မိမိကအန်ဒီနော့ရဲ့အကျဉ်းမဲ့ထောက်ခံချက်နဲ့သူစည်ရင်းစင်မှုရာထူးကိုရနိုင်မှာထင်ပါလေ။သို့တော်ခင်တော်တာမှလည်း GM နဲ့စွေရည်မျိုးရဲ့မကင်းသူဖြစ်ပါလေ။အဲဒါကြောင့်အန်ဒီနော့ကဘလောက်ပင်ထောက်ခံတော့လဲ GM ကပဲချနိုင်တယ်လို့ GM နဲ့ထောက်ခံချက်နဲ့ခင်တော်တာကလည်းတက်သွားနိုင်ပါလေ။အဲဒီလိုနဲ့မိမိနဲ့ခင်တော်တာမှအပေါ်ယံပေါင်းမင်ပေါင်းတော့လဲအလင်းသိရင်တင့်တယ်လို့စောင့်နေကြရပါတော့ရင်။အခုမိမိကမန္တလေးမှာရှိတဲ့ကုမ္ပဏီရုံးခွက်ကိုစည်ရင်းကိစ္စနဲ့ခရီးထွက်လာခဲ့ရခြင်းဖြစ်ပါတယ်။ခရီးထွက်ရင်ခရီးစရိတ်အသုံးစရိတ်ကပူပူချင်ချင်ရသည်ဖြစ်လျာအန်ဒီနော့ရဲ့ကူညီမှုနဲ့ခေတော်ရာကိုချော်ပြီးတော့မိမိကထွက်ခွင့်ရခဲ့ခြင်းဖြစ်ပါတယ်။အဲဒါပြင်မန္တလေးရုံးခွက်မှာစည်ရင်းကွာတဲ့ပြဿနာကိုမိမိဖြေရှင်းနိုင်မှာကယာရုတို့ရံကလည်းထောက်ကူကောင်းစွာရမှာဖြစ်ပါတယ်။တော်ရာမန္တလေးကိုပါမအောင်မလဲ။မိမိကတော်ရာသွားရမယ်ထင်တာ။တော်ရာသွားရင်မုံရဘောက်ကြောင့်မှားမလို့လေ။အခုတော်တာမဟုတ်ပဲမိမိတော်ရတာဆိုတော့တော်တာလူချင်းတာကိုမှားလေ
မိမိရဲ့ခင်ကြီးညီစကားကြောင့်တော်တာဖြတ်ခနဲမော်ကြည့်လာပါလေ။မာစရာမရှိပါဘူးမိမိရဲ့။တော်တာကပဋ္ဌာန်းဒိဋ္ဌံပရိသေနေတာဆိုတော့မန္တလေးမှာသွားရရင်ဒိဋ္ဌံတော့ပြတ်တော့မှာပဲဆိုပြီးစိတ်ညစ်နေတာ။တော်တာမဟုတ်ပဲမိမိသွားရတော့အတော်ပဲဖြစ်သွားတာပေါ့။အမလေး तू မသွားရတာတော့ပြောဖို့ကအကျော်ကြီးနေပါ။မိမိစိတ်တွေကနေနှခမ်းမဲ့လိုက်ပါလေ။အပြင်ကတော့ဩဒီလိုလား။ကောင်းတာပေါ့တော်တာရဲ့။တော်တာကမနဲ့ရုံရောက်ရင်ပရိယျော့တနေ့လုံးလည်းဖះသွားရီတော်တော်ရွံ့နေတာဆိုတော့မိမိထဲကံကောင်းမထင်နေတာအိတ်ထံပရိတွေကလည်းခဏခဏစိတ်နေကြသူဆိုတော့လေမိမိရခွက်လိုက်တဲ့စကားကြောင့်တော်တာကခဆူဆူပြန်ကြည့်လာပါလေဖះလို့လုံနေတာကောင်းပါလေဒါပေမဲ့မိမိကတော့စုတွေပါတယ်မတောင်းဘူးရှိသမျှလူတွေကဖះမှာပဲကိုလိုချင်တာဖက်ချင်တာတွေကိုဝိုင်းပြီးဆူတောင်းနေကြတာဖះလည်းနားကြီးမှာပဲလေဘလို့လို့ပြီးလူတိုင်းရဲ့အလိုကိုဖြည့်ဆည်းပေးနိုင်ပါလေလို့တွေးမိပြီးတော့ဖះကိုအားနာလို့ဟင်မိမိရဲ့စကားကလည်းတိတ်ထီကြနေတာပဲသူများတွေတော့မသိဘူးတော်တာကတော့ဖះတရားလုပ်နေတာဆူတောင်းမှမဟုတ်ဘူးရှိနေတဲ့အကုတော်တွေကိုလျော့ပါအောင်လုပ်နေတာဖះကလူတွေရဲ့လုံရင်ဆန္ဒတွေဆူတောင်းတွေကိုဖြစ်ပေးတာမဟုတ်ပါဘူးကိုလုံနေတဲ့ကုသိုလ်ကြောင့်လူချစ်နဲ့ချစ်နဲ့ကိုညီမဲ့သူတွေ့မယ်ကိုရဲ့ဆန္ဒတွေအောင်မြင်မယ်အဲ့ဒါကြောင့်ကောင်းတဲ့ကံတွေဖြစ်ပေါ်လာအောင်ကောင်းမှုကုသိုလ်တွေလုပ်ဖို့လန်းကောင်းကိုပဲညွှန်ခဲ့တာပါတော်ပါတော်တာရဲ့ကောင်းတာလောက်တိုင်းရောကောင်းတာဖြစ်လို့လားမကောင်းမှုနဲ့အသက်မွေးပြီးတော့ကြီးဝါချမ်းသာနေကြတဲ့သူတွေမှာပြည့်လို့ဖះတရားနဲ့နေပါရက်နဲ့ဆင်းရဲမွေးနေတာတွေလည်းအများကြီးပဲဟာမိမိရအတိတ်ကကံပြစ္ဆုတ်ဘဏ်မှာပြုတ်တဲ့ကံတွေကရှိသေးတယ်လေပြစ္ဆုတ်ဘဏ်မှာကောင်းတာကိုတို့နေပေမဲ့လေဟိုဘဝဘဝအတိတ်တွေကစိုးရွားလုပ်ခဲ့တဲ့ကံတွေရဲ့အကျိုးပေးကြအောင်လက်ရှိဘဝမှာဆင်းရဲမှုတွေစံပယ်မှုတွေဖြစ်ကြရတာပေါ့ကိုလုခဲ့တဲ့ကံရဲ့အကျိုးဆက်ကိုကိုကခံရသေးတာကိုဒါဆိုပြစ်စုပါမှာကောင်းတာလုပ်တော့ရောဘာထူးမှလဲတော်တာရဲ့သူကံကကစိုးပြီးသားပါလာခဲ့တာကိုမဟုတ်သေးဘူးလေမိမိရာဥပမာကွာအဝတ်တစ်ခုကအစမှဖြူဖွေးနေပေမဲ့အညစ်အကြေးတွေလည်းတုပ်မချောင်ဖို့ပဲလဲထားမယ်ဆိုရင်အဲ့ဒီဝက်ကမဲညက်သွားတော့မှာပေါ့အတိတ်ကဖြူခဲ့တဲ့ကံကောင်းမှုကုသိုလ်ကြောင့်ပြစ်စုပံဘဝမှာပြည့်စုံချမ်းသာတဲ့ဘဝကိုရမယ်ဒါကအဝတ်ဖြူနဲ့ဥပမာပေးမယ်ဆိုရင်အစကတည်းကဖြူတန့်နေတဲ့အဝတ်ဖြူပေါ့အဲ့ဒီအဝတ်ဖြူကိုအသုံးပြုတဲ့အခါမှာတန့်တဲ့အခါရှိသလိုအညစ်အကြေးတွေပေးကြတာမျိုးလည်းရှိမယ်ဒါကမချောင်ဖွက်ပဲထားလိုက်လို့ကတော့အဝတ်ဖြူဘွားကနေတနည်းသဘွားရောက်သွားအောင်ဒီမဲညင်ပေးတူးသွားမှာပဲအမလီသူ့ကိုယ်သူများကျွတ်နှံဝင်မှာသူတော်စင်မကြီးပေါ့လေမိမိတရားအငေါ်တူးလိုက်မိပါလေအတိတ်ကံမကောင်းခဲ့လို့အဝတ်ဖြူလိုဘွားမရခဲ့ပဲနကူကလေးကညစ်ပေပေနဲ့ဝှက်ဖြစ်နေခဲ့ရင်လေရှော့ဖို့လိုမှမပေးရင်ညစ်တယ်ညစ်သွားတော့မှာပေါ့အဲ့ဒီသဘောပါအတိတ်ကံကကောင်းငယ်လို့ဖြူဖြူဖွေးဖွေးအဝိတ္တန်လေးပဲဖြစ်ဖြစ်ကံဆိုးလို့အဝိညာဉ်တဲ့ဘဝကိုပဲရခဲ့တာပဲဖြစ်ဖြစ်ဒီတိုင်းထားလိုက်လို့ကတော့မရဘူးလေဝှက်ဖြူလေးကိုမညစ်မပေးရအောင်သတိထားပြီးတောင်းရမယ်ညစ်ပေသွားရင်လေအဆုံးထင်မဆွဲရအောင်ချက်ချင်းရှော့ဖို့ပေးရမယ်တန့်နေအောင်တရိုတေခိုင်မယ်ဆိုရင်တော့ဝှက်ဖြူလေးကအမြဲတမ်းဖွေးတန်နေပါပဲနကူကလေးကညတိညပတ်ဖြစ်နေတဲ့အဝတ်ဆိုရင်သူ့ကိုတန့်အောင်ဖွေးအောင်ပို့ပြီးတော့တော့မှဂရုတစိုက်ရှော့ဖို့ပြီးတော့ခြေချုပ်ပေးရမှာဒါမှထပ်ပြီးတော့ညစ်မလာတဲ့အပြင်အညစ်ကနေဖွေးလာနိုင်မှာပေါ့ကိုကံကိုကောင်းအောင်ကုသကောင်းမှုတွေကိုလုပ်ဖះဟောက်ကြခဲ့တဲ့ဖះသားတွေရွတ်ဖက်ကိုကံကိုကိုပဲပြင်ရမှာဆူတောင်းနေလို့မရဘူးအဲ့ဒါကြောင့်တော်တာကဆူတောင်းနေတာမဟုတ်ဘူးအကုသိုလ်နေပါအောင်လုပ်နေတာကိုရဲ့ကံကိုကိုလျှော်နေတာလို့ပြောတာအမလေးလေးဖះတယ်ဘုံအုတ်နေခဲ့ဖြစ်မဲ့ရှင်လောင်းလျာကြီးပါလားအေးပါအေးပါဆက်လျှော့ဆက်လျှော့မိမိကနောက်တလို့ပြောင်းတလို့နဲ့ဟားတိုက်ကကြီးပြစ်လိုက်ပါလေတော်တာဆက်မပြောတော့ပါမိမိကိုတချို့ကအလှမှန်တက်တယ်ငွေမှန်ပညာမှန်တက်တယ်စသဖြင့်နောက်ကွယ်မှာပြောနေကြတဲ့ကိုကြားရပါတယ်သို့တော်ဘီယူမဆိုင်ပါကိုမအလှရှိလို့မှန်တက်တာငွေရှိလို့ပညာရှိလို့မှန်တက်တာဘာဖြစ်လဲမှန်တက်စရာဘာမှမရှိလို့မတက်နိုင်တဲ့သူတွေအမနာပါပြောနေကြတာလေမိမိတို့ကတော့ရှင်းပါတယ်အလှအတွက်တာတရလှဖို့လောဘရှိတယ်လို့ပညာအလုတ်ငွေကြီးအလုတ်မှသူများထက်တာဖို့လောဘထားတယ်အဲ့ဒီလောဘကကိုယ့်ဘဝကောင်းဖို့တွန်းအားပေးတယ်မိမိကခင်တော်တော်နဲ့အခြေတင်ပြောပြခဲ့တဲ့အကြောင်းတွေကိုပြန်တွေးနေမိပါတယ်သူကသူများလူတက်ကြီးလှုပ်လို့တော်ပါပြီတွေးနေရင်ဆုံးမှာမဟုတ်ဘူးအိတ်တော့မယ်မိမိကထိုင်ကုန်းကိုနောက်ကိုလှမ်းချလိုက်ပြီးသူမဘေးကခီးတဲ့အမကြီးကိုမ
င်းဆောင်ကြည့်လိုက်မိပါလိမ့်ဘေးခုံမှာပါရီဝမ်ဆန်နဲ့အမကြီးကခောက်ရီမှတ်တဲ့လက်နေပရိသတ်ဆက်လေးကိုတခြားခြားနှစ်ကပါရီချုံမမ်းမသိရွှေဆုံနေပါလိမ့်တို့သောအမကြီးရဲ့မျက်လုံးတွေကတော့အတန်ကြာရစီအကုန်ရောက်နေပါလိမ့်စပယာနဲ့ခရီးတဲ့စကားပြောတဲ့ကိုခေါင်းကြီးရှေကြီးကနားဆွဲပါလိမ့်ရှေမျက်ဆောင်တို့မှညကသာလင်များဖြစ်ရန်ရှိတဲ့အသက်ငယ်ငယ်ဆုံးတဲ့တို့တို့ရကိုလည်းစေဝင်တစားမျက်လုံးများနဲ့လက်နေကိုရက်ကငေးပါလိမ့်သူမရဲ့တဖက်ချံနောက်ခုမှရွှေလက်ကောက်တရောင်လောက်စိတ်လဲဆိုတဝင်းဝင်းနဲ့မျိုးသမီးကြီးရဲ့လှူရှားမှုတွေကိုလည်းမကြာခဏခေါင်းကိုလဲလိမ့်ကစူးစမ်းကြည့်ပါလိအဲ့ဒါပြောတာပေါ့လေပါဇက်ကဖယားဖယားလက်ကကာယကာယဆိုတာကြည့်ပါလားပါတိတ်အမကြီးကလက်ကသာလက်နေပရိစိတ်ဆက်နဲ့တခြားခြားရွံ့နေနေတာလူကတော့အတန်ကြာရအကုန်ပါတယ်လေဟိုဘက်ကအဖွားကြီးကလည်းဘာထူးလဲပတိကတော့တရောက်တော့ပါပဲလှုပ်ထော်တလွဲဒီလိုလူကြီးတွေကိုလူငယ်တွေထင်မကြီးတာလည်းမပြောနဲ့လေမိမိတယောက်စိတ်ထဲကနေကြီးပွဲဖွဲ့နေမိပါလေအများစုကဒီလိုကြည့်ပါမိမိတို့တို့လူငယ်တွေသူ့ယူရအောင်လူမျိုးကရှားပါလေဒီတော့မိမိမလွန်ဘူးလို့ထင်ပါလေသူများကိုတညိုးတို့တို့လုံနေတယ်မိမိကိုကိုကိုပြန်ထိုးမိနေတဲ့ကြံလက်သုံးချောင်းကိုတော့မမြင်နိုင်ပါအဲ့ဒီလက်သုံးချောင်းကခောက်ခွေးထားလျက်ကိုမြင်ကွင်းထဲကပျောက်နေကြတာကိုမရင်မြင့်တရားလက်တွင်ကလက်နေပရိသတ်ဆက်လေးကိုထောင်းလို့အခောက်ကြီးကိုကြည့်လိုက်ပါလေ462 1000ပြည့်ဝတစ်ဝက်ကျော်တော့လောပါသေးတယ်ညတကောင်မတိုင်မီ1000ပြည့်အောင်ရွေးရမှာဖြစ်ပါတယ်သူမဆက်ပြီးရွေးပါလေဟဲ့မိစုငါကိုကော်ပီတစ်ခွက်ထည့်ပေးဩနှစ်ခွက်ထည့်နှစ်ခွက်ထည့်ရော့အန်ဒီတောက်ပါဦးမိစုမဟုတ်ရောမဟုတ်နေမမလေးနိုင်ငံသားကပို့လိုက်တယ်မဟုတ်တော့လေထည့်လာခဲ့တယ်မလားအေးအဲ့ဒါဟုတ်တယ်ပေးပေးအန်ဒီမုံစားပါနော်သူမရဲ့ထိုင်ကုန်တစ်ဖက်ချံအနောက်တန်းကမျိုးသမီးကြီးရဲ့ခက်ချက်ကြဲအတန်းကြောင့်မရင်မင်းခေါင်းကိုငဲ့ကလှည့်ကြည့်လိုက်ပါလေဘေးအလေခုံမှာလူပါတော့လေကရက်တယောက်ကကိုးနေစနေရွယ်ကလေးဖြစ်လို့ခေါင်းကိုမိကအိတ်နေတာကြောင့်သူ့ကိုကြော်လေးရဲ့မျိုးသမီးကြီးကိုခေါင်းခေါင်းမြင်နေရပါလေအမျိုးသမီးကမုံတဲ့ကော်ဖီကိုသူ့ဘေးအလေခုံကသူ့ရွယ်သားသားမျိုးသမီးကြီးကိုပေးနေခြင်းဖြစ်ပါလေအဲ့ဒီမျိုးသမီးနဲ့အလေခုံကအမျိုးသမီးမားစကြော်ရွေးလေအသက်ချင်းကလည်းကွာလာ3လနဲ့ပေါ့အဲ့ဒါနဲ့များခေါဘုံကအန်ဒီတယ်မယင်မြင့်တွေးကနှက်ခန်းကိုမေ့လိုက်မိပါလေအမျိုးသမီးကြီးကရွှေလက်ကောက်စိတ်ဝန်းခံနဲ့စိတ်လက်ဆူကြီးတပြုတ်ပြုတ်နဲ့ညနာမှလည်းမိကအပြည့်နှက်ခန်းနေအပြည့်နဲ့ဖြစ်ပါလေချမ်းသာတဲ့အတိုင်းဝန်းနဲ့ကဖြစ်ပေါ်ရပါတယ်တတိယအရွယ်လို့မှန်းနိုင်တော့လေလူချမ်းသာပြီပြီနုနုရောရောနေခဲ့ရပုံနဲ့အရွယ်တင်ကလှတာကတော့အမှန်ဖြစ်ပါလေအလေခေါမမျိုးသမီးကြီးကလည်းတော်တည်းပုံရှိပါလေရွှေနဲ့ငွေနဲ့ပဲဖြစ်ပါလေမျိုးသတိမကတော်တည်းမကိုနိုင်ငံခြားကိုပညာသင်သွားတဲ့သမီးကဘာဖို့လိုက်တာပေသားကပြည်နိုင်ငံမှာလွတ်လွန်နေတာဒေါ်လာဘယ်လောက်ရလဲစသဖြင့်အာချေအာချေနဲ့မော်နယ်မပတ်နိုင်ရိုက်မစစ်ရပါပဲအဲ့သူဖာမောပြောပြနေတဲ့ငွေကြေးရပါလေအကြီးကြီးကိစ္စရှိလို့လေရင်လက်မရအောင်မဆောင်နိုင်ပဲချက်ချင်းထပြီးလာခဲ့ရတယ်လို့ဆိုပါလေအိမ်ကကားကနေဝေးမောင်းမှုလူမရှိလို့ဆိုလားမယင်မြင်လက်ကြည့်ရင်းနဲ့စံချောင်းလာလို့ရှေ့ကိုပြန်ပြီးလှည့်လိုက်ရပါတယ်။ပရင်ပေါက်နဲ့ကက်ရဲ့သူမဘေးခုံကကောင်မလေးကတော့ဘာတွေကိုသဘောကျတယ်မသိ။တယောက်တည်းပြုံးစစ်စစ်နဲ့ကြီးကြီးကျယ်ကျယ်နဲ့ပါ။အသက်အစိတ်ခံရှိပြီ။စကန်နဲ့ကိုကြက်ပေါင်းပြီးနှက်ပြရောင်နဲ့အဝါရောင်ခေါင်းစုပ်ဆွဲတာကိုဝတ်ထားပါတယ်။ချောလဲတော်ကိုချောပါလိမ့်။နားမှာလက်ကောက်ခံရှိတဲ့နှကွင်းအမဲကိုဝတ်ထားပါတယ်။လဲမှာဆွဲထားတဲ့ဖန်စီဆွဲချိုးရှိကရင်သားမမှုကျော်ခါအောင်လောက်ဒီကိုလှလှပပတွဲလျောင်းချနေပါတယ်။ဒီကောင်မလေးတယောက်တည်းဝေပုံစားပုံကလည်းခင့်မိချောကလည်းချောနေရေးစားလည်းများမဲ့ပုံမေဟောဟောမဟုတ်သူ့ရဲ့ဝတိတိုင်းမရင်မြင့်တယောက်တွေးကြင်ရကိုတွေးပါတယ်ကြည်ပါလားတယောက်တည်းပြုံးလို့ပြုံးရီလိုရီနဲ့ရေးစားစီသွားမလို့ဖြစ်မေပျော်နေပုံကဟင်မောင်ကလည်းသွားမရင်မြင့်အရှိခုံမျက်စောင်းထုတ်မှတခက်ခက်ရည်တန်းဆူးထွက်လာခဲ့လို့သူ့မထုံနေရကိုစိတ်ရောက်သွားခဲ့ပြန်ပါလေဟာမတွန်းနဲ့ဖြိုးရဲ့ဘေးလူကိုထိမယ်အလဲခုံဘက်ကိုရိုက်ကြလာခဲ့တဲ့ကိုကိုထိရင်နဲ့ကောင်းလေးရဲ့ပြန်ပြောတဲ့ကိုကြားရပါတယ်ပြောရင်းနဲ့အလဲခုံကိုလှည့်ကြည့်လိုက်ပါတယ်အိပ်ပျော်နေတာကိုတွေ့မှသူကမလေးဘက်ကိုပြန်လှည့်တော့ပြီးဆက်ပြီးတော့တထိုးနေပါတယ်ညခါစားလင်းမရလားတမင်းကြီးစားစုံလွဲလားပြောပုံစပုံနေပုံထိုင်ပုံကပန်ပန်နေနေရှိလာလို့လင်းမရဖြစ်ဖို့များပါတယ်သူတို့တွေ့ကိုကြည့်ရင်းနဲ့မရင်မြင်ကသူ့မောင်လင်းမရကိုတွားပြီးတရားမိပါတယ်အဲဒီကသူမရဲ့နှခမ်းတို့ကလည်း
အလုံးလုံးမဲ့ရတာဖြစ်နေပါတော့တယ်။မောင်ဖြစ်သူရဲ့ဇနီးမှာတတိယသမီးဖြစ်ပါလေ။ခီးသွားကုမ္ပဏီကြီးများ၊တွင်းကုန်ထုတ်ကုန်ကုမ္ပဏီကြီးများပိုင်ရှင်ရဲ့သမီးဖြစ်ပါလေ။အကိုနှစ်ယောက်အောက်ကသမီးငယ်ဆုံးဖြစ်လို့ဥပမုတ်ကချက်ကြပါလေ။စိန်ကိုထဲလဲဝတ်ပါလေ။ဝတ်စားလဲမထက်စေရပါ။မယင်များရဲ့မောင်ကိုလည်းဆရာဝန်ဖြစ်လို့ရောက်ခမတွေကကိုပိုင်စိတ်ကနဲ့စိတ်ပြေစီဆိုင်ကြီးထောင်ပေးထားပါလေ။အဲဒါကြောင့်မောင်ဖြစ်သူဒေါက်တာတန့်စင်မှာမယင်မြင့်တော်မောင်နှမ9ယောက်မှာအချမ်းသာဆုံးဖြစ်ပါလေ။မယင်မြင့်ထက်မှာအမတစ်ယောက်ရှိပြီးသူ့နောက်မှာတော့ဆရာဝန်မောင်စရုတ်တာကညီမသူ့အောက်မှာအငယ်ဆုံးမောင်တစ်ယောက်ရှိပါလေ။ဆရာဝန်မောင်လေးကအချမ်းသာဆုံးဖြစ်လေရာအမညီမများနဲ့ညီဖြစ်သူကိုအရာရာကူညီထောက်ပံ့ပေးပါလေ။မယင်မြင့်ကအစိုးရဌာနကြီးတခုမှအရာရှိဖြစ်ပြီးကင်မွန်ကကုမ္ပဏီကြီးတခုမှမန်နေဂျာဖြစ်ပါလေ။မစင်းရတော့လေဇီဝရေးကကောင်းလိုက်မကောင်းလိုက်ဖောင်းလိုက်ပိန်လိုက်ပိန်တဲ့ချိန်ကပုံများပါလေမကောင်းချိန်ပိန်ချိန်မှာမောင်ဆရာဝန်ရဲ့ကူညီကိုယူရပါလေမောင်ဖြစ်သူကလိုတဲ့ကူညီကိုအမြဲပေးတော့လေလင်းဘက်ကမောင်နှမဆွေမျိုးတွေကိုချီပဲလှည့်ပြီးထောင်းနေရခြင်းကိုမောင်ဖြစ်သူရဲ့ဇနီးကနှုံညင်ချင်တယ်လို့ထင်ပါလေထိုရောက်မှကတာစီကန်းလာလုပ်နေလို့အကူညီကိုရတဲ့တော့မရဘူးလို့မြင်ပါလေအဲဒါကြောင့်မရောက်မှဖြစ်သူကိုမယ့်ရင်မင်းတို့ညီမတွေကအမြင်မကြည့်ပါမခင်းနိုင်လို့သာရှေ့မှာတဟဲဟဲနဲ့နေရခြင်းဖြစ်ပါလေအငယ်ဆုံးမောင်ရဲ့ဇနီးမယင်မင်းရဲ့ရောက်မငယ်ကအမတို့ကအကူညီတော့အမြဲယူပြီးအကူတန့်စင်တော့ကိုဘယ်တော့မှအကောင်းမပြောဘူးအကူမျိုးသမီးကိုလည်းဝေရင်ဝှက်ပြန်ပြီးစားရင်စားပြန်ပြီနဲ့ခြေကြရင်တော့တဟဲဟဲနဲ့ချောနေတာပဲကူလေးကူညီပေးရသေးတယ်ဟိုကချောခိုင်းလိုက်ပြီဆိုတာနဲ့နောက်ကွယ်မှာတင်းတုံနေတာကတော့မကောင်းပါဘူးအဲ့ဒီလိုပြောဖို့ပါလေအဲ့ဒါကြောင့်မယင်မင်းတို့နဲ့ရောက်မအငယ်စကားပြန်များရပါသေးတယ်။အငယ်ဆုံးမောင်မမယင်မင်းတို့မောင်နှမအုပ်စုမှာအစင်းရဲဆုံးဖြစ်ပါတယ်။မောင်အငယ်ဆုံးကကားဝါရှော့မှာလုပ်ပါတယ်။သူစနေကမူလာတန်းချောင်းဆရာမှာဖြစ်ပါတယ်။သားသမီးတို့ရောက်နေဆိုတော့စီဝါရေးကချက်တဲပါလိ။အဲဒါကြောင့်မောင်ဆရာဝန်ကသူ့ညီအငယ်ဆုံးကိုအားလုံးထပ်ပို့ပြီးကြည့်ပါတယ်။အဲဒါကြောင့်မောင်ငယ်ရဲ့မိမမယင်မင်းရဲ့ရောက်မအငယ်ကမောင်ဆရာဝန်ရဲ့ဇနီးရောက်မအကြီးတတိယသမီးနဲ့ပလဲပနံတဲ့ကမယင်မင်းတို့ညီမတွေနဲ့တော့သိပ်ပြီးတည့်သူမဟုတ်ပါတလုံးလုံးကအဲ့ဒီရောက်မအငယ်မယင်မင်းတို့အိမ်ကိုကိစ္စတခုနဲ့ရောက်နေစဉ်မယင်မင်းရဲ့တငယ်ချင်းများအိမ်ကိုရောက်ရှိလာခြင်းနဲ့ကြုံပါလေမမယင်ရှေ့ပတ်ကြရင်ဘဘထရားစခန်းဝင်မလို့မမယင်ရဝင်ဦးမလားလို့ဝင်တော့ဝင်နေတာဘဘရဲ့ဒါပေမဲ့မမကတလောကမှာရိတ်တက်ကထွက်လာခဲ့တာဆိုတော့ခွင့်ကထက်ရမှာမဟုတ်ဘူးအေးလေကွယ်ဘဘလည်းပေါ်ရှိတော့မမယင်ထဝင်ကျင်လိုက်တာဒီတဲ့တိုင်းပဲလေမမရင်တို့ကတော့ဖះတရားလို့ပဲစိတ်ဝင်စားတယ်တနေ့ကတော့ဖုန်းကြီးကြောင့်မှဆွန့်ညံ့ပေါ်ရင်းနဲ့တရားနာခဲ့သေးတာရက်ွက်ထဲမှာတရားဝဲရှိတယ်ဆိုအတန်ကြာတာနဲ့မယင်ကရောက်ပြီးသားပဲအသက်တွေကလည်း40ကျော်ပြီဆိုတော့မယင်တို့ကတော့တရားနယ်ပဲနေကျင်နေကွယ်မမယင်ကအရင်ဖះစားပဲရုံနေတာမမချို့ရဲ့တိတ်ထန်ပရိတွေလည်းခဏခဏစိတ်တယ်အခုလည်းရာထူးတိုးပြီးတော့မန္တလေးကိုပြောင်းရအောင်တိတ်ထန်ပရိစိတ်နေတာလေမယင်ကမန္တလေးကိုပြောင်းနေတာလားမယင်မျိုးသားကုမ္ပဏီကလည်းနောက်3လဆိုရင်မန္တလေးမှာရုံးငန်းဖွင့်မှာဆိုတော့မျိုးသားလည်းပြောင်းရမှာလေမချို့ရဲ့တာကြီးကလည်းတက်ကစိုးတက်နေပြီတားငယ်ကကိုတန်းဆိုတော့ချောင်းချောင်းလို့လည်းအဆင်ပြေတယ်နောက်ပြီးတော့မယင်ရဲ့မိဘတွေမျိုးတွေကလည်းအမရပူရာမှာရှိတယ်အဲ့ဒါကြောင့်ဒါနဲ့မန္တလေးရုံးမှာကမမယင်နဲ့မကြည့်တဲ့ဟိုဌာနခွဲမှုအမကြီးရှိတယ်မလားမမယင်ပြောင်းသွားရင်သူနဲ့တရားဝင်ဖြစ်နေမှာပေါ့အမလေးဖြစ်တော့လေအေးဆက်စရာလားဝါဝါရဲ့ဒီမိမကပျက်ပျော်လေးနဲ့နန်းနဲ့ကြောင်ချီးမယင်ရောက်မှကောင်းကောင်းကိုပညာပြလိုက်ရအောင်မယ်ဒါမှစနေနေ့ကျရင် MDC ကိုစားစရာတစ်ခုကိုလုပ်ပြီးတော့သွားပို့ရင်းနဲ့ဒီမိမကြောင်ကိုပြောခဲ့အောင်မှတာဝန်နဲ့အကြောင်းပြပြီးမယင်ရုံတော့ကျရင်ဌာနမှုဖြစ်ပြီးတော့ကိုယ်တိုင်ကစိတ်ကမလဲနိုင်တာလို့ဖြစ်မလာလေးပါလေးနဲ့ပြောလို့ပြောအလို့တစ်ခုကိုအချိန်မီမပေးဘူးဆိုရင်လေအချိန်ချင်းညှိမှမရှိဘူးအစီအွေမှာမယင်စီကစိတ်ရမရသေးလို့အဲ့ဒီလူကမပြီးသေးတာပါဆိုပြီးထောင်လို့ထောင်နဲ့သူမန္တလေးပြောင်းသွားမှအေးတော့တာပဲအခုတော့လည်းမတက်နိုင်ဘူးဟိုပြောင်းရရင်ပိုပြီးအဆင်ပြေမှာဆိုတော့ပြောင်းရမှာပဲဒီမိမကတော့မှတ်ရင်တေးထားတယ်မန္တလေးမှာကမှတ်ရင်မိတ်ဆွေလေးချီပဲမှတ်ရင်တခုံးမိုက်လေးတွေ့မယ်ဒီမိမဟုတ်တယ်ဆော်လာဆော်မမကြီးကောင်းတယ်အော်တာတဲ့အစ်စ်ပြောင်းလာတဲ့ဌာနကခချောချောက်ကောင်းပါလေလေမမကြီးတို့မန်နေဂျာနဲ့ဘာလို့လိုတယ်ကြားပြီးပြီလားဟိုရက်ခွက်ကတော့ဘသူဟိုအိမ်ကမှတ်အဝါမယင်မင်းတို့တကယ်ချင်းတစုသူ့လို့ကို့လို့သူ့ဝင်းရင်ကို့ဝင်းရင်မကြည်လည်ရာကိစ္စများကိုဘာဝင်တွတ်တွုံးနေခိုက်မှာရောက်ရှိနေတဲ့ရောင်းမအငယ်က
အမတို့လည်းနော်တရားတွေနာတရားစခန်းတွေဝင်ထားကြလို့ပဲနော်တရားတာလုံးမှာတရားတယ်တရားလို့လို့သူကကျင့်ကြံတာနဲ့အမျှတိခံခွလွန်နေတော့လည်းကြီးလာတယ်လို့ကြားဖို့ဖတ်ဖို့ထားတာအမတို့ကတရားလို့တွေအတော်ကိုလုပ်ကြတာပဲကိုဘာဟိုကျမပြန်တော့မယ်မမကြီးအော်ဟိုရှေ့ပတ်စနေနေ့ကျကျမတို့လမ်းထဲမှာတရားပွဲရှိတယ်သိလားအမတို့လာနာကြပါအောင်လားကဲကဲသွားပြီအမကြီးရောင်းမအငယ်ရဲ့ရည်စဲတဲ့စကားကြောင့်သူမတို့ဒေါသပုံထားပြီးကြံခဲ့ရတဲ့အဖြစ်ကိုပြန်တွေးပြီးတော့မရင်မြင်အခုချက်ချင်းပဲဒေါသများထပ်ဖြစ်လာခဲ့ပါလိမ့်ရှေ့ကအတွဲစီကိုငဲ့ရင်နဲ့ရောင်းမအငယ်စီကိုအတွဲရောက်သွားရမှာမြန်မောင်ကြီးကအလိုလိုကုတ်မိပြီးပတင်းပေါက်ပြင်ဘက်ကိုဒေါသနဲ့မျက်နှာကိုတွေ့လိုက်မိပါလိမ့်ဟင်ဟိုမှာဥတက်ထွန်းဥတက်ထွန်းမလားမင်းမင်းတို့ကားကဖြူကျော်155မိုင်ဝေးပြီးကားရနာစကန်တမိတိုင်များရှိကအဖြစ်မှာလမ်းပေါ်မြင်လိုက်ရတဲ့အတွေ့ကိုမင်းမင်းလဲကိုလိမ့်ကပစ္စည်းတစ်စုံလိုက်ကြည့်မိပါတယ်ကားကထိုးနေရကိုကြောက်လာပြီးတော့မြင်ကွင်းကွယ်သားမှပြန်လည်လာခဲ့ပါတယ်သူတို့လမ်းထဲကဥတက်ထွန်းကကော်မလေးတစ်ယောက်နဲ့ခါဖတ်လို့ပါလားသူရဲ့မိမမမဦးပြောတာတော့ဥတက်ထွန်းမနေ့ကပဲအလုပ်ကိစ္စနဲ့ထိုင်းကိုသွားတယ်ဆိုပြီးဆိုင်ရှိမှာသူ့ရဲ့မတူကဖြူရောင်ကိုလည်းတွေ့ခဲ့တာဆိုတော့ဟဲအံ့ဩပါဟဲလူကြီးကရက်ွက်ထဲမှာတော့ဘုရားတကာကျောင်းတကာလူကြီးလူကောင်းပုံစံနဲ့အခုတော့စမောလေးနဲ့တော့ဒီကျောင်းကမှရက်ွက်ထဲကလူတွေသိရင်တော့လားအမလီအခုချက်ချင်းတော့ပြေးပြီးတော့ပြောလိုက်ချင်ပါပြီတယ်စောစောကအတွေ့တွေပြောက်သွားပြီးတော့မဲ့ရင်မင်းတရာအာယုံအစ်စ်နဲ့နှစ်ပန်းလုံးနေပါပြီလည်းနေပရိစိတ်ဆက်ကလေးကတော့အရှိမပြတ်တချောချောမြည်စေမြည်လျက်မြည်နေလျက်ပါအကိုကြီးဆိုဖီတို့ပြင်းဦးလင်ကိုလည်းတက်မယ်နော်ဟာဆိုဖီသွားချင်တဲ့နေရာအနှံ့ကိုအကိုကြီးပို့မှာပေါ့ဒီတစ်ခါထိုင်းသွားမယ်ဆိုပြီးထွက်လာခဲ့တာဆိုတော့ဆိုဖီချဲ့တော့နေဟုတ်ပြီလားဦးတက်ထောင်းကဆိုဖီကားလေးကိုဆွဲဖက်လိုက်ရင်းနဲ့ကားစီကိုလျှောက်လာပါလေသူတို့က155မိုင်စားတော့ဆိုင်များမှာကားခဏရပ်ပြီးတော့အစာပြေမှုဝင်စားကြခြင်းဖြစ်ပါတယ်ကားပေါ်ရောက်မှနိုင်ကိုမျှောက်ကြည့်မိပါလေစေနာကြီးတိတ်မကြခင်နေပြည်တော်ကိုရောက်တော့မယ်နေပြည်တော်ဟိုတယ်တစ်ခုခုမှာညအိပ်ပြီးမနေ့ဖန်ကြမှာမန္တလေးကိုဆက်မယ်လို့စီစဉ်ထားပါတယ်ဦးတက်ထွန်းကဖိတ်ခုံမှာနှုတ်ဆက်ပြီးထိုင်နေတဲ့ကောင်မလေးကိုစောင်းငယ်ကြည့်လိုက်ပါတယ်ဆိုဖီညီလာကြီးလားဘာလို့လုံမချဖြစ်နေပြန်ပြီလဲအကိုကြီးနဲ့ခုလိုတော့ရတာမပြောဘူးလားဆိုဖီကတစ်ချက်လက်ကြည့်ပြီးမျက်နှာအိုအိုနဲ့ပြန်လှည့်သွားပါတယ်ဘာဖြစ်တာလဲပြောပါဦးဆိုဖီကလည်းကွာအကိုကြီးကတော့ဆိုဖီနဲ့ခုလိုချွတ်လာခဲ့ရတာတိတ်ကိုပျော့နေတာကိုဆိုဖီသပင်းချလိုက်ပါလေဆိုဖီလည်းပြောပါတယ်ဒါပေမဲ့ဘာကိုဒါပေမဲ့လဲဆိုဖီရဲ့ဟွအကိုကြီးကဆိုဖီကိုတကယ်မှမချစ်တာအဲ့ဒါဆိုဖီဝမ်းနေလို့ဟာဆိုဖီကလည်းဆိုဖီကိုချစ်လို့ပဲတရားဝင်လက်ထပ်ချင်တယ်ဆိုလို့လက်ထပ်စာချုပ်တောင်းလုပ်ပေးထားပြီလေဆိုဖီကိုချစ်လို့ပဲလူလေသိမရှိလဲထောက်ပံ့ထားတယ်။တိုက်ခမ်းရောကားရောဝယ်ပေးထားတာပေါ့။အခုလဲဆိုဖီမန်နလေးဘက်ကိုခီးထွက်ချင်တယ်ဆိုလို့ငိုကြီးလို့တွေမအားတဲ့ကြားကနေကြံပန်းထွက်ပြီးတော့လိုက်ဖို့ပြီးနေတာလေကွာ။ဟုတ်တော့ဟုတ်ပါတယ်။ဒါပေမဲ့အခုလို့ခိုးကြောင်ခိုးပဲတွေ့နေရတဲ့ဘဝနဲ့ဘယ်ထိနေရအောင်မလဲလို့ဒီတစ်ခါတော့ဥတက်ထွန်းတပြင်းချလဲဖြစ်ပါတယ်။ဟာဆိုဖီယာဆိုဖီကိုအကိုကြီးကတရားဝင်ယူထားတာပဲ။အကိုကြီးတာဝန်မကျေတာဘာများရှိလို့လဲ။ကိုကြောင့်ကိုပဲတွေ့နေရတယ်ဆိုတာကတော့အကိုကြီးဘက်ကလည်းဆိုပြီးပြန်ပြီးတော့နားလည်ပေးအောင်မှာပေါ့အကိုကြီးမှသားသမီးတွေကလည်းအရွယ်ရောက်လို့အိမ်တော်ကြတဲ့သူတော်ချကုန်ပြီအလုပ်ထဲမှာအကိုကြီးရဲ့ပတ်ဝန်းကျင်မှာအသိခံပြီးပေါ်ပေါ်ထင်ထင်နေဖို့ကတော့အကိုကြီးရဲ့သိခါရှိသေးတယ်လေဟင်ဒါဆိုဆိုပြီးဘက်ကရောအကိုကြီးကြည်ုံလေရက်ွက်ထဲမှာဆိုပြီးကိုမယငယ်မယငယ်နဲ့တရားဝင်ရထယူထားတယ်ဆိုပေမဲ့ဒါကိုဆိုပြီးကလူတိုင်းလိုက်ပြောနေလို့မရတာမသိရင်ပဲအပြုံမရလို့လို့ဥတက်ထွန်းစိတ်ညစ်သွားပါလေဥတက်ထွန်းတို့အတိုင်းဝိုင်းမှာအပြုံရှာတဲ့ကိစ္စတွေကမဆန်းပါသူတို့ကအထက်တန်းလောင်ရင်ကျင်းမှုလို့သတ်မှတ်ထားကြပါလေဆိုဖီရင်ကောင်မလေးတောင်ယောက်နဲ့တွေ့ခဲ့ဖို့ပါလေသူ့မှာငွေရှိတယ်လုပ်ငန်းများရှိတယ်ဂုဏ်ရှိတယ်အတိုင်းဝိုင်းကျေပါလေငွေနောက်လိုက်တဲ့ကောင်မလေးများကမရှာတာမို့ငွေလန်းခင်းပေးလိုက်တာနဲ့အိမ်တော်ရှိသောဘာသောကူးဆိုင်နေကြတာမဟုတ်ပါငွေခင်းလန်းအတိုင်းလိုက်ပါလာကြသူကများပါလေဦးတထုံကဒီလိုကောင်မလေးများနဲ့ချုပ်တာကိုအိမ်တော်ရေးဖောက်ပြန်ခြင်းလို့လက်မခံပါကောင်မလေးတွေကိုယ်တိုင်ကစီးမဆောင်မှတော့ကိုကယောက်ျားပဲဘာကြီးလဲဆိုပြီးတွေးပါလေဆိုပြီးနေကြမှသူအဆွဲကြီးဆွဲကအတီချန်လေးရဲ့
လက်လက်စာချုပ်ပင်လုပ်ပေးခဲ့ခြင်းဖြစ်ပါတယ်။ထို့သောဥတ္တထုံရဲ့သနေကြီးဒေါ်လဲလဲဦးကတော့အဲ့ဒီလိုအပျော်ရှားကတိထားချသူတွေရဲ့အကြောင်းကိုကြားရင်သိရင်ကောင်းကောင်းပြောတတ်ပါတယ်။သူများအိမ်တော်သူများမိသားစုဖြတ်လို့ဖြစ်စီလို့တဲ့တဝူရဲသမားတွေဗုဒ္ဓဘာသာဖြစ်ပြီးတုသနာတော်မကြောက်တဲ့ဒိဋ္ဌိတွေငရဲ့အုပ်ကိုကျိုးကပ်မဲ့ဟာတွေတဲ့။သူသားသမီးတွေကပါသူ့အမေလေးတန်းတိုင်းဆိုတော့ဥတ္တထုံပေါ်ပေါ်ထင်ထင်တွေ့ရန်တော့မရသေးပါ။ဆိုဖီကိုလူသမားဖြည့်သိပေးနိုင်နေရင်ပြီးပြီဆိုပြီးသူတွက်ခဲ့တော့လေအခုဆိုဖီကတဆင်တက်ချင်နေပါလေဥတ္တထုံရဲ့ဆိတ်ရှုပ်ထွေးမှုကလီဘာဘောကသူ့ရဲ့ခြေထောက်စီကိုရောက်သွားကအမတ်တမဲ့ဖိနှင်းလိုက်ပါလေသူကရှိကသွားနေတဲ့ခီးသည်တင်ဝိပိကကြီးကိုကြော်တက်လိုက်ပါလေအရှင်ပြင်းပြင်းပြင်းနေတဲ့ကားနဲ့တူသူ့ရဲ့စိတ်တွေကိုထပ်ပေါက်ပေးလိုက်မိပါလေတဘောဝဒရုံးတုံးနဲ့အရာဝတ္ထုများနဲ့အပြည့်စွာဆောင်းတိုင်းပြီးတဲ့အတန်များပြင်အရှိကိုတင်းကုန်မဲ့အရှင်ပြင်းထန်လို့ဆိုဆောင်းရခံလိုက်ရခြင်းကြောင့်ကိုစိန်ခန့်တရားထိတ်ထလန့်နိုးလာပြီးမျက်လုံးဖွင့်ကြည့်လိုက်ပါလေ။တပြိုင်တည်းမှာပင်ဥကောင်းစီကပုကနေဖြစ်ကမူဝေတော်တဲ့ခန်းသားချက်ကိုကိုစိန်ခန့်ခန်းသားလိုက်ရပါလေ။ဘာကဘလို့ဖြစ်မှန်းမသိ။အုံတော်ရဲ့သတင်းပို့ချက်ကိုမရခင်မှာပင်သူ့မျက်လုံးများပေါ်ကိုပုံနှွေးတဲ့အရေတွေကဖုံးလန်းသွားခဲ့လို့သူ့ဘာမှမမြင်ရတော့ပါ။မျက်နှာနေရာအနှံ့ကိုစိကျလာခဲ့တဲ့အဲ့ဒီအရေများကိုတုတ်ရံတဲ့လက်နှစ်ဖက်ကိုသူ့မြောက်လိုက်ပါလေ။သူ့ညာဘက်လက်စီမှာအသက်ခိုက်မတဲ့နာကျင်မှုကိုသူ့နဲ့သွားခံစားလိုက်ရပါတယ်။သူ့ခန္ဓာကိုယ်တစ်ခုလုံးကလည်းအခွန်ချွတ်စကားပေါ်မှာမြေပဲဆံကဲ့သို့ဗယမတာကျင်းထူခါရမ်းနေပါတယ်။အမလီသိပါပြီ။ဖေယဖေယကဲတော်မူကြပါ။ကဲကြပါ။အမလီသိပါပြီ။ကြောက်လန့်ကြအော်ဖေးလိုက်ကြတဲ့အတန်မောဆောင်ကကိုစိန်ခန့်ရဲ့နားတွေကိုဝင်လာတဲ့ကဲ့သို့သူ့ကိုယ်တိုင်ကလည်းထိတ်လန့်တကြီးအော်လိုက်မိတယ်ထင်ပါလိမ့်။ထိုစဉ်ကိုစိန်ခန့်ရဲ့အသေးစိတ်ကတဆုံတရားကိုဖြတ်ခနဲတွေးလိုက်မိသွားပါလေ။ကာသူကကားပေါ်မှာအိပ်ဖြော်လာခဲ့ပါလေ။သူတို့စီးလာခဲ့တဲ့ကားသူ့ကိုဖြစ်ချင်းပါ။သူ့အတွေ့မဆုံးခင်မှာပင်ကားကမြောက်ကနေဖြစ်သွားပါလေ။ဘုံကနေတုံးကနေတန်မြန်းတဲ့တူစက္ကန့်ပိုင်းတွေမှာဦးဆိုင်ပြောင်းပြန်တိုးကျသလိုခံစားလိုက်ရပြီးဘွမ်းကနေရေတန်ကြီးကိုပါကြားလိုက်ရပါလေ။အဲ့ဒါနဲ့တဆက်တဲ့ဒဲဦးပြန်ပြန်ကြောက်အလန့်အောင်ဖိတ်လိုက်ကြတဲ့အတိုင်းမျိုးစုံကစုကနေပါ။အဲ့ဒီနောက်ကားကတစုံတရားနဲ့အချိန်ပြင်းပြင်းပြစ်ဆောင်မိသလိုကျွန်းတော်မောက်ကောင်ခန်းသားချက်မျိုးရလိုက်ပါတယ်။အဲ့ဒီနောက်မှာတော့ဘုံကနေအတန်ကြီးနဲ့တူဘေးဘက်ကိုစောင်းလဲပြစ်ခါချသွားပါတော့တယ်။အာတူချရောတူချရောကျွန်းပြန်ကစောင်းလဲကြနေတဲ့ကားတွင်းမှာကိုစိန်ခန့်တရားသူ့ရှိထိုင်ကုန်နဲ့ညက်လျက်ထိုင်ရသားတိုင်းရှိနေပါတယ်။ရှိထိုင်ကုန်ဆုံးပါမှာကျိုးနေတဲ့ရိုးကြီးတစ်ချောင်းကထောင်ရသားပါ။အဲ့ဒီမြင်ကွင်းနဲ့တစ်ဆက်ထဲမှာသူ့ရဲ့ညာဘက်ပေါင်စီမှာမခံမရနိုင်အောင်စူးဝါလာတော့နာကျင်လာခဲ့တာကိုခံစားလိုက်ရပါတယ်။ဟင်ဒါငါပေါ့ငါအယူရောင်ရမ်းထိတ်လန့်စွာနဲ့လှုပ်ရှားရန်ကြိုးစားမိလိုက်ပြီဆိုတာနဲ့သူ့ရဲ့ညာဘက်ပခုံးစီကဝေဒနာကသူ့ကိုမိမ်မွေးသွားစေလို့မတက်စောင့်တက်လာပါလိမ့်။သူ့ရဲ့ညာဘက်ပခုံးကတချမ်းတောင်းကြီးဖြစ်နေပါတယ်။ညာဘက်လက်ကအယူမပါတဲ့နဲ့အင်ကြီးလက်ဖက်ကဲ့သို့ဖက်လက်ကြီးကျနေပါတယ်။ရှုပ်ချီးဆိုလိုကိုစိန်ခန့်ရဲ့တကူလုံးမှာနေရအနက်အသက်ခိုက်အောင်နာကျင်မှုတွေကဟိုမှဒီမှဆက်ရွေဆက်ရွေပေါ်လာခဲ့ပါလေ။မိမြ၊တားနဲ့သမီး၊နောက်ပြီးတော့ငွေတွေ၊သူ့ရဲ့စိတ်တွေ၊သူ့ရဲ့ရွှေတွေ၊သူ့စိတ်မျက်လုံးထဲမှာအခန်းတစ်ခန်းရဲ့နေရာမှာခြေဆွဲထားတဲ့ရှုရင်းပုံပကြီးကားကြီးကိုမြင်အောင်လာခဲ့ပါလေ။သူ့စိတ်ကူးရဲ့လက်တွေကတော့ပကြီးကားနောက်ဖက်ပေါင်ကြားထဲမှာညှပ်ထားတဲ့တော့တစ်ချောင်းကိုနှိုက်ယူနေပါလေ။တော့ကိုစမ်းလို့တွေ့ပါလေနဲ့သူ့ဖြုတ်လို့မရပါဘူး။ငွေငါငွေတွေငါရဲ့ငွေတွေထိုးစင်ခိုက်ပါပဲသူ့ရဲ့ညာဘက်ရင်ကောင်းတွင်းကနေဆူဆူရှရှနာကျင်မှုကြီးကအလုံးသောခံစားမှုတွေပေါ်ကိုလွှမ်းမိုးသွားပြီးတော့ကိုစိန်ခန့်ရဲ့သိစိတ်တွေကမောင်မဲထူပြင်းနဲ့ကြောက်နေကြည့်တဲ့ကိုကြောက်ဆင်းသွားကြပါတော့တယ်ဂျာနယ်ရီရမယ်ဂျာနယ်ရီရန်ကုန်မန္တလေးဝေးပြေးလမ်းမှာဖြစ်ပွားခဲ့တဲ့ကြောက်မဖွယ်ရရင်တိုင်းမှုကြီးကြောင့်သတင်းဆောင်တွေနဲ့ဂျာနယ်ရီရမယ်ရန်ကုန်မန္တလေးဝေးပြေးလမ်းတွင်ရင်းတိုက်မှုဖြစ်ရှစ်ဦးသေ23ဦးတန်ရာရရန်ကုန်ဂျွန်23ဂျွန်လ23ရက်ညစင်လာကြီးခွဲခန့်ကမန္တလေးမှာရန်ကုန်ဘက်သို့ရင်းမောင်းဥပါထူမောင်းနေလာသောတစ်လုံးများတည်ဆောင်လာသည့်ဟီနိုကသည်မိုင်းတိုင်အမှတ်အရမှာအချိန်ပြင်းကိုမထိနိုင်သဖြင့်မျက်နှာရှင်းဆိုင်မှာရင်းမောင်းဥတက်ထော်မောင်းနေလာသောမတူးအဖြူရောင်ကားကိုဖြတ်တိုက်မိခဲ့သည်ကားတိုက်မှုအချိန်ကြောင့်မတူးကမှတိတ်မောသွားခဲ့ပြီးတယ်လုံးတင်ကားပေါ်မှာတယ်လုံးများတန်ချိုးပြက်ကပြုတ်ကျခဲ့ကမတူကနောက်မှပါလာခဲ့သည့်ရန်ကုန်မန္တလေးအဝေးပြေးဟီနိုကားကြီးမှတင်ကြလာသောတယ်လုံးများကိုရှောင်ရင်း
ဆောင်းကြနေသောတစ်တင်ကားနှင့်ထပ်မံတိုက်မိခဲ့သည်။အဝေးပြေးကားကြီးသည်လဲထွက်သွားပြီးလမ်းဘေးကကွန်ကရစ်တိုင်များကိုတိုးတိုက်လျက်တစ်ဖက်ကြောက်ရည်အိမ်တွင်းကိုထိုးကျတိမ်မောက်သွားခဲ့သည်။အဆိုပါရင်တိုက်မှုကြောင့်တစ်တင်ကားဒရိုင်ဘာဥပါထူမတူကားပန်ရှင်ဦးတက်ထွန်းအဝေးပြေးကားပေါ်ပါခီးသည်ဦးစိန်ခန့်ဒေါခင်ဝိုင်းနှင့်ဒေါ်ရင်ရင်မြင့်ဆိုသူတို့ပွဲချင်းပြီးသိဆုံးခဲ့ရပြီးမိမိမောင်တင်ဝင်းနှင့်ဒေါ်မြမတန်းတို့မှတောင်ကုန်းစေးရုံသို့ပို့ဆောင်ရာလန်ခီရင်ထပ်မံတည်ဆုံးခဲ့ရသည်အဆိုပါရင်တိုက်မှုကြောင့်လူပေါင်း10ဦးတည်ဆုံးခဲ့ရပြီးခီးသည်23ဦးဒဏ်ရာပြင်းထန်စွာရရှိခဲ့၍အတွင်းလူနာမဆိုးရင်ရပြင်တောင်ကုန်းစေးရုံကြီးသို့တင်ပို့ခဲ့ရသည်ရင်တိုက်မှုနှင့်ပတ်သက်၍တောင်ကုန်းရဲစခန်းမှပေါဆောင်မြင်းဆောင်2010ပုံမှန်304ကကြီးမြင်းဆောင်388တို့ဖြင့်အမှုဖွင့်အမတရားဖားရချတာတဲ့စပင်းကိုညက်ကလေးနဲ့ထုံးစံတိုင်းပင့်တင်လိုက်ပြီးကွန်ပျူတာရှေ့မှာဝင်ထိုင်လိုက်ပါလေ။သူ့မှာမျက်လုံးတွေကကွန်ပျူတာပေါ်ကစာရင်းကနိုင်များကိုကြည့်လို့ပင်ကြည့်နေတော့ညလည်းမမြင်ရပါ။ဝဲကြလာသောမျက်ရည်များချမှချောမောလှပ်ပါသောမျက်နှာလေးတစ်ခုကိုသာမြင်အောင်နေမိပါလေ။သူ့မှာပင့်သက်ကိုရှိုက်ထုတ်လိုက်ပါလေ။အဲ့ဒီခိုင်မှာပဲအမကောင်းမှရှိတဲ့ညက်ကလေးကတရားရောက်ဆွဲဖြုတ်လိုက်တယ်လို့ထက်ကနိုင်ပွင့်ထက်ကခောက်တင်ထားတဲ့စပင်းများကကြောဘုံကိုဝဲကနေကြလာပါလေ။အမလေးအန်တီနွဲ့ရေအမကြောက်လဲကြောက်ဝမ်မန်တနဲ့ငိုရင်းနဲ့စင်းရင်စမှုအန်တီနဲ့ဇပွဲစီကိုထပ်ပြေးပါလေအမကစားရိုက်နေစမှာသူမရဲ့ဖားရချတာတဲ့ဇပင်းရှီမျက်ကိုညက်ကလေးနဲ့ခောက်ညက်တင်ပြီးမှရိုက်တတ်ပါလေဒါကိုမိမိကအမလှည့်ရင်တည်တယ်လို့အမကောင်းကအဲ့ဒီညက်ကလေးကိုတော်တော်ဆွဲပြုတ်ကစားတတ်ပါလေအခုလဲအမတရားစားရိုက်မယ်ပြုစဉ်ခေါင်းမှရှိတဲ့ညက်ကလေးကမိမိစားလို့ရှိတဲ့ပုံစံမျိုးနဲ့ဆွဲပြုတ်ခံလိုက်ရတယ်လို့ပြုတ်ထွက်သွားခဲ့လို့အမတယောက်လန့်ပြီးပြေးမိခြင်းဖြစ်ပါလေ။ထို့စဉ်ပရင်တာထားရစီမှဆာရွက်ရှော့ဝင်တန်းပြန်ထွက်လာတဲ့ဆာရွက်မှထက်ချတဲ့တွေကစက်တိုက်ထွက်ပေါ်လာခဲ့ပါလေ။သူတို့အားလုံးပရင်တာစီကိုအတိအကျလန့်ကြည့်မိလိုက်ကြပါလေ။ပရင်တာကတော့အလုပ်လုပ်မနေပါ။ဘာဆာရွက်မှလည်းထွက်မလာပါ။ဟင်?တော်ရကွန်ပျူတာပိတ်သွားပြီ။ဟဲ?ပြန်ပွင့်လာပြီ။မီးလည်းမပြတ်ပါပဲနဲ့။ရှိုင်းလက်စားကွန်ပျူတာကအလိုလိုပိတ်သွားခဲ့လို့ခင်တော်တာတယောက်လက်မီအော်မိစင်မှာပင်ကွန်ပျူတာကပြန်ပွင့်လာခဲ့ပါလိမ့်ကွန်ပျူတာစီကိုအာရုံရောက်နေစင်မှာပဲတထောက်ထောက်နဲ့စိတ်ချလိုက်နေတယ်လို့မျိုးအတန်ကိုလက်ချလိုက်ရပါလိမ့်ဟောစိတ်ချလိုက်နေတာစရင်ခန့်ကကောင်းပါလိမ့်များအားလုံးမတိုင်မရပါပဲအန်ဒီနဲ့နားကိုစွပ်ပြုံကပြေးသွားကြပါလိမ့်အန်ဒီနဲ့မိမိတူဒီမှာရှိနေတယ်အမရရထိတ်တလန့်ပြောပါလေစီရင်ခန့်ကအဖွဲသူတွေတချင်းတောင်းလို့ဖြစ်စီတယောက်ကတချင်းကြီးရင်ဖြစ်စီမိမိကကိုတချင်းကိုစီချက်လိုက်လေးရှိပါလေအဲ့ဒါကြောင့်တေးသွားတဲ့အညီမိမိရဲ့စီချက်လိုက်နေတဲ့တောက်ဖနဲ့ခွာတန်ကိုပါတရောက်တော့ကြားရလေးရှိပါလေအခုလဲမိမိရဲ့အန်တီနော့ရဲ့ခြေခွဲဆွန့်နေနေတဲ့အမိမသားခွာတန်နဲ့အတူစီရင်ခန့်တစ်ဖွဲလုံးရဲ့ဝမ်းနဲ့ပက်လက်ငုံတန်တွေကတရှိရှိထပ်ပေါ်လာခဲ့ပါလေမိမိရေအမြပါကွယ်တို့တွေမိမိအတွက်စွန်းတော့အမြဝေပေးမယ်နော်နော်တငယ်ချင်းမိမိနဲ့ဒီအလုံးနဲ့မဆိုင်တော့ပါဘူးကွယ်လို့ရကြွရကိုသာမြို့ထဲမှာရှိတဲ့ကုမ္ပဏီရုံးချုပ်အထူးသဖြင့်ငွေစည်းရင်းခန့်ကထိုနေရက်များအဖို့တော့ချောက်ချားမှုကြေကွဲမှုဝမ်းနဲ့မှုတည်နေတာ။အောင်မလေးညီမလေးရင်မြင့်ရေအဖြစ်ဆိုးလာကြီးလား။မမသားနှစ်ယောက်ကိုစိတ်ချထားခဲ့ပြီလားယင်မမရဲ့။မနမတစုရဲ့ဝမ်းနဲ့ပန်းနဲ့ငိုတဲ့များကအိမ်ဝင်းတွင်းမှာကြေကွဲဖွယ်ရပြန်လွင်နေပါလိမ့်။သနာပါရဲဟဲ။မန္တလေးကိုရာလူတို့ပြီးတော့ပြောင်းရတော့မှဆိုလားပဲ။ပြောင်းချက်ကိစ္စတွေတော့ရင်းနဲ့ဖြစ်တာတဲ့။ပွေချင်းပြီးဆိုပဲ။တန်ရာတွေကလည်းပြတ်ပွားတယ်။မရင်မြင့်တားရီဆိုလူနိုင်နေတော့တာတားရီဆိုလို့မရင်ရင်မြင့်သူ့သားတွေကိုဆိတ်ဆွဲတော့တယ်ထင်တယ်မင်းညာကလည်း၆လို့တဲ့ဟင်ဘယ်လို၆တာတဲ့လဲပြောပါဦးသူ့သားတွေခန်းတကားကိုတရာတော့နဲ့ကောက်ခောက်တယ်ဆိုပဲသူ့ယောက်ျားကလည်းမရင်မြင့်ကိုအိမ်နောက်ဘက်မှာချိန်ကနေဝင်သွားတာတို့အိမ်ရှိမှာဖြတ်ကနေလျှောက်သွားတာတို့တွေ့သေးတယ်တဲ့ဟုတ်မှာပေါ့အစိမ့်သေးတာကိုသူ့အိမ်သူဆိတ်ဆွဲနေမှာပေါ့သူမနမရဲအိမ်ကိုလည်းခဲနေပေါက်တဲ့ကြားတယ်။ခေါမိုးဘော်ကိုတပြောပြောနဲ့တညာလုံးလိုလိုပဲတဲ့။မရင်မင်းကတရားစခန်းနေလဲခဏခဏဝင်တာ။တ
တရားပွဲဆိုလေသူ့ကိုအမြဲတွေ့ရတယ်ဒီလောက်တော့ဖျားတရားတွေကိုလုံနေရတာနဲ့ဘယ်နဲ့မကြုံမလို့ချောက်ရမှာတော့ထင်ရပြောနေကြတာနေမှာပါဟဲ့ဟာအမကလည်းရှုပ်ရည်အက်ဆီဒန့်ဖြစ်ပြီးတရားတဲ့ဥစ္စာတရားလုပ်ကိုလုံနေတယ်ဆိုပေမဲ့မသိခင်လေးဆွဲမိဆိုရဆွဲသွားတာမျိုးနေမှာပေါ့ตาลีတွေကလည်းကြံခဲ့တာဆိုတော့သူပဲစိတ်ရှာမလဲตาလူစီကိုစိတ်ရောက်နေမှာပေါ့အမလေးမယေမင်းကဖရဲတရားလုံနေတာကလုံနေတာပဲတည်တဲ့အတိုင်းပဲသူ့ကိုသူနဲ့သူ့မိသားစုကလွှဲရင်ကျန်းတဲ့လူဘသူ့ကိုမှအကောင်းပြောတာမဟုတ်ဘူးမောင်နှမချင်းတော်မချမ်းတာသူပဲတရားရှိတယ်ထင်တယ်အဲ့ဒါသမားကိုအဲ့ဒီတော့ချွတ်မလားဟုတ်တော့လေဟုတ်တယ်အတင်းပြောတဲ့နေရာမှာတော့မယေမင်းကဟဲနင်းတော့ကလည်းတည်တဲ့လူကိုမကောင်းပြောမလို့ကြားစမ်းပါနဲ့တော်တော်သူရင်သားလေးကြားသွားရင်မကောင်းဘူးအာတူပါတရင်လာမင်းကြသူများရဲ့တရားတစ်ပေါက်တီးလို့ပြောတယ်မှန်ကဟိုနာဒီနာစီကနေခက်ချစ်ချစ်ဆော့ပေါ်လာပါလေတော်တော်မရှင်မင်းခင်ဗျာမှာတော့သူ့အတင်သူ့သတင်းကိုကြားဤမကြားဤမသိနိုင်တော့ပါကိုတက်ထွန်းရှင်ကကျမအတွက်အရှုပ်ထုတ်ပဲခြံထားခဲ့ပြီးတော့ရှင်ကတော့ကိုလိုယုံပြီးထွက်သွားခဲ့တယ်ပေါ့လေအာတူပါမှာမြင်မကြသေးဘူးရှင်ဟာမကကျမကိုလာဒုက္ခပေးနေပြီရှင်ဟဲ့မအူရဲ့အော်ကြီးဟင်ကျင်နဲ့လူကြားလို့မှမတော်ပါဘူးဟဲ့တို့တို့လုံဆန်းပါမတော်နိုင်ဘူးအမကြီးမတော်နိုင်ဘူးဟဲ့တစ်သက်လုံးဖုံးသမျှကုန်းတော့မှပေါ်ဆိုလို့လင်းသေးတာဝမ်းမဲနေရမလားဒေါသပဲဖြစ်ရမလားမသိတော့ဘူးမသိတော့ပါဘူးတော်အိမ်ကိုတော့ထိုင်းကိုသွားမပြောပြီးဟင်သူကမယံငယ်နဲ့မန္တလေးကိုသွားတယ်အခုတော့ကြားလို့မှကောင်းကြသေးရဲ့လားခါအစီရန်ဖြစ်ပြီးတည်မှမယံငယ်ဇလန်းကဘွားကနေပေါ်လာတော့တာလေအာတော်ပါတော့လို့ဆိုမအုပ်ကလည်းအမလေးကျမမပြောလဲအားလုံးသိပြီးရောပေါ့သတင်းစာထဲမှာသူ့မယေငယ်ကနိုင်ထဏာကြီးကိုထည့်လိုက်တဲ့ဟာကိုတက်ထွန်းဟင်ရှင်မယေငယ်ကျတော့တခါတည်းဘာဖြစ်လို့အပါခေါ်မသွားတာလဲခေါ်သွားပါတော့လားအခုတော့လင်းလဲသေးအချက်လဲကွဲပါတော့ဟဲဦးတက်ထွန်းကမယေငယ်နဲ့လားတူတူလို့ပါအမကခုမှကြားတာလားကျမတို့ကဖြစ်စားနေကြတဲ့ကကြားပြီးပြီတော်လေးလေဦးကသူ့ယောက်ျားကားတိုက်လို့ဆုံးကြအောင်ရဲကအကြောင်းကြားတော့မယုံဘူးတဲ့ဥဒတ်ထုံးကထိုင်းနိုင်ငံသွားနေတာရန်ကုန်မန္တလေးလမ်းပေါ်ရောက်စရာမရှိပါဘူးလူမားနေလာလို့ပြောတယ်ဆိုပဲနောက်မှဥဒတ်ထုံးကောင်မလေးကတော့မသိဘူးဆိုသိတော့မသိဘူးတဲ့ပေါင်ကျိုးပြီးတော့ဒဏ်ရာတွေတော့ရခဲ့တယ်ဆိုလားပဲစိတ်ယုံမားတဲ့ဟင်ဒါဆိုသတင်းစာတွေထည့်တာကဩအမကလည်းကောင်မလေးအိမ်ကထည့်တာလေဟိုကမိမလည်းနေမှာပေါ့ဥဒတ်ထုံးကလုပ်ငန်းရှင်တရေဆိုတော့ကျန်တဲ့ပစ္စည်းသူလဲဆိုင်နေဆိုပြီးတော့ဒေါ်လဲလေဦးစီကိုအေးဆိုလို့ဟိုမှာဒေါ်လဲလေဦးပောက်ကွဲနေတာမတွေ့ဘူးလားဟင်ဒါဆိုဥဒတ်ထုံးကအဲ့ဒီကောင်မလေးကိုတရားဝင်ယူရလို့လားဟဲမထင်ရဘူးတော့ဥဒတ်ထုံးကိုဖရဲတကကြောင်းတကလူကြီးလူကောင်းထင်နေတာဟဲဒီရွယ်ကြီးကြမှာအေးဟုတ်ပါမလဲဦးတော့အားနာပါရဲ့လူကြီးကတော့တေကန်နေမှာအဲပြောလိုက်ချင်ဘူးအပေါ်ကတိုက်ပုံအောက်ကဟောင်းလောင်းဆိုတဲ့အစားတွေကအမလီသူ့ဟာမကိုလက်မထိုးပြီးတော့ယူထားတာတဲ့ပုံမရင်ငယ်မကသူ့စီမှာလက်ထပ်စာချုပ်ရှိပါလေဆိုပြီးကောင်မလေးအိမ်တော့မပြောတတ်ဘူးဒေါ်လေးလေးကအိမ်မှာတော့ဘာချောက်တယ်လည်းမပြောနိုင်တဲ့လူသားသေးခဲ့တော့လေဥဒတ်ထုံးရဲ့နာမည်ကတော့လောလောဆယ်မသေးခဲ့သေးပါအဲ့ဒီကျန်နေသေးတဲ့နာမည်ကသူ့သမိုင်းကိုသူရေးနေသေးဖြစ်ပါတယ်တေချင်းတရားကကိုထံကိုအချိန်မရွေးရောက်ရှိလာနိုင်ပါလိမ့်။ကိုစိန်ခန့်လိုလူသားများ၊ဒေါခင်ဝိုင်အသင်းဝင်များ၊မိမိအဖွဲ့သားများ၊မယင်မင်းနဲ့ပေါင်းပါများ၊ဥဒတ်ထုံးနဲ့ရောင်းရင်များ၊သူလားကိုလား။လောဘကိုခွဲပေါင်းများစွာရဲ့ကျိုးဆွေရကနေရတဲ့များစွာသောများလာစွာသောအဖွဲ့ဝင်ဟောင်းတွေ၊အဖွဲ့ဝင်တစ်တွေအဲ့ဒီအုပ်စုတရုံရုံတွေထဲမှာသူပါနေသလားကိုရောက်နေလားဘယ်ထဲမှများအဖွဲ့ဝင်နေမိကြပါလိမ့်မလဲ။ကိုစိန်ခန့်ဒီ၎င်းဒေါခင်ဝိုင်းဒီ၎င်းမိမိမယင်မြင့်ဥဒတ်ထွန်းတို့ဒီ၎င်းလောကရဲ့ဒုက္ခဒုက္ခများကြာကုသိုလ်အကုသိုလ်များကိုလှုပ်ရင်းခိုင်ရင်ဘဝကိုအမတ်တမဲ့ဖြတ်ကျော်မိခဲ့ကြပါလိမ့်တေလွန်သူများရဲ့မိသားစုတွေကရက်လေလပြည့်နှစ်စဉ်ကိုစားပေးလူတေသူကိုမျှဝေနေကြတဲ့အတန်ကမိုးတို့တိုင်ချိန်ချိန်ညံနေပါတော့လေတေရဲ့ငါးကောင်ကတော့ထိုများတွေကိုရလေဤမရလေဤမသိရပါသူအလေကိုအလေမိမိအလေကြရင်ရောပြုသူကကောင်းကံစိုးကံတို့ကိုလှုပ်ပါတယ်အဲ့ဒီကောင်းကံစိုးကံတွေကပြုသူကိုနေရာပြန်ချပါလိအဲ့ဒီကအတူပါလောက်မှာဖြစ်တဲ့တန်တရာစရိတ်ကအော်ဘသူမပြုမ
ိမိမှုများတာဖြစ်ပါတော့တယ်ဟုတ်ကဲ့ပါစာရေးဆရာမထားအုပ်တော်ရဲ့တရိတ်တံမွေကရောက်ပဲဇလန်းကောင်းတဲ့ဘက်ကတော့ဒီနေရာမှာပဲပြီးဆုံးလို့သွားခဲ့ပါပြီခင်ဗျာအဆုံးထိလိုက်ပါနားဆင်ပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါရခင်ဗျာစာရေးဆရာမထားအုပ်တော်ကိုလည်းကျေးဇူးအထူးတင်ရှိပါရခင်ဗျာ